တို့ကနှုတ်ကပတ်တော်အတွက်ဘုရားရဲ့လက်တော်ထဲမှာဆက်ကအနံ့ရအောင်ဘုရားရှင်ကိုရောယေရှုတင်တယ်ဒီချိန်တိုင်းမှာတန်ရှင်သောဝိညာဉ်တော်ဘုရားကိုရောဥဆောင်ပါဝိညာဉ်တော်ဘုရားကိုရောလမ်းပြပါကိုယ်တော်ပိတ်တိတ်ကိုဒီနေရာမှာစီးစင်းစေပါ။ဘုရားရှင်နှုတ်ကပတ်တော်ခံယူနေတဲ့အချိန်မှာနမိတ်လက္ခဏာတွေဖြစ်စေပါ။ဘုရားရှင်ကိုတော်နှုတ်ကပတ်တော်ခံယူနေတဲ့ညီကောင်မောင်တို့အသက်တာထဲမှာတန်ရှင်သောဝိညာဉ်တော်စကားပြောဖို့အထူးဆုတောင်းတယ်။သူတို့ရဲ့နှလုံးသားတကားတွေကိုဖွင့်ပေးပါ။နှုတ်ကပတ်တော်ကိုနားလည်နိုင်သောဉာဏ်ပညာပေးပါ။ဝိညာဉ်နာဝိညာဉ်မျက်စိကိုတော်ဖွင့်ပေးပါ။ကောင်းငင်တမန်တွေဒီနေရာမှာနေရာယူပါ။ Revelation Angel တွေဘုရားထိတ်ကိုယူလာမဲ့ Angel တွေကို release လုပ်ပါတယ်။ဘုရားရှင်ကိုတော်ယေရှုတင်တဲ့ကျွန်တော်နှုတ်ကိုတော်ပိတ်တိတ်ပေးပါမိကြောင်းဆုတောင်းတယ်။အရောက်တိုင်းကိုယေရှုအသွေးနဲ့ကွယ်ကာလျက်သခင်ယေရှုခရစ်တော်ဘုရားနာမတော်မြတ်၌ဆုတောင်းဆက်ကလေးအနံမှာဤအာမင်အာမင်ဟာလေလုယာကျွန်တော်လွန်ခဲ့တဲ့ရက်အနည်းငယ်ကကျွန်တော်ရှိမှာဟာ angelic visitation ပေါ့နော်ကောင်းကင်တမန်ရဲ့ထင်ရှားခြင်းခံရတယ်ညအချိန်မှာအဒီအရာကတော့ကျွန်တော်ရှိလာတဲ့ကောင်းကင်တမန်ကတော့ तू ကဘာပြောလဲဆိုတော့ harvester angel လို့ပြောတယ်နော် तू ကရိတ်သိမ်းတဲ့ကောင်းကင်တမန်လို့ပြောတယ်ဒါနဲ့ကျွန်တော်လည်းရိတ်သိမ်းတဲ့ကောင်းကင်တမန်ဆိုတော့တခါမကြဘူးအရင်တော့တခြားကောင်းကင်တမန်တွေတော့အရင်တော့နားလဲပြီးတော့စံစာတွေကနေအကုန်လေ့လာဘူးတယ်အဲ့နဲ့ဖတ်တဲ့အခါမှာဒီ harvester angel ကကျွန်တော်ကိုဘုရားသခင်ကဗျာဒိတ်ခန်းကြီး14ကနေစပြီးတော့ဖွင့်ပြတယ်။ကောင်းကင်တပံကဒဇင်ကိုကင်လျက်ပေါ့နော်ရိတ်သိမ်းဖို့အတွက်လာတဲ့အကြောင်းဒီအရာကိုဘုရားသခင်ကစပြီးတော့ဒီချမ်းပိုက်ကနေစပြီးတော့ကျွန်တော်လိုက်ရှာတာပေါ့နော်အတကုံရှာတဲ့ခါမှာတမန်တော်ဝိထုတအုပ်လုံးကိုကျွန်တော်ဖတ်လိုက်တဲ့အချိန်မှာတမန်တော်ဝိထုတအုပ်လုံးမှာလာတဲ့ကောင်းကင်တပံကြီးအကုံလုံးက harvest အတွက်လာတဲ့ angel တွေပဲဖြစ်တယ်။ကြံတဲ့ကိစ္စအတွက်သူတို့မလာဘူး။အစားအသောက်အတွက်လည်းသူတို့မလာဘူး။သူတို့ငွေရေးကြေးထောက်ပံ့ဖို့လည်းသူတို့မလာဘူး။လမ်းပြဖို့လည်းသူတို့မလာဘူး။ဘာအတွက်ပဲလဲဆိုတော့မယုံကြည်သူတွေ၊သင်းဝင်သူတွေဖြစ်လာအောင်၊ကဲတင်ခြင်းရလာအောင်။မဟာရိတ်သိမ်းပွဲအတွက်ဒီကောင်းကင်တပံကြီးဆင်းလာတယ်။မင်းတို့ပြဿနာတစ်ခုပဲရှိရဲ။သူတို့ကအင်ဝင်လီဟောလို့မရအောင်။ဘာဖြစ်လို့ဆိုတော့သူတို့ကယေရှုအသွေးနဲ့ရွေးဝယ်ခြင်းခံရတဲ့သူတွေမဟုတ်ဘူး။ယေရှုအသွေးနဲ့ရွေးဝယ်ခံရတာဟာကျွန်တော်တို့ဖြစ်တယ်။ဒါကြောင့်သူတို့ကဟောလို့မရတဲ့အတွက်သူဟောလို့ရတဲ့သူတွေကိုလာတိုက်တွန်းရတယ်။တမန်တော်ဝိတုတုပ်လုံးမှာပထမဦးဆုံးသော angel ကတော့တမန်တော်တစ်မာတွေကရောက်လာတယ်။သူကယေရှုရဲ့ဒုတိယအချိန်ပြန်ကြွလာမယ့်အကြောင်းသတင်းလာကြေညာတယ်။တမန်တော်တွေကိုအေးဝင်ကလေးဟောဖို့အတွက်လှုံ့ဆော်တယ်။နောက်ထပ်ကောင်းကင်တမန်ကတော့ပေတရုထောင်ကြတဲ့အချိန်မှာကောင်းကင်တမန်ကပေတရုထောင်ဝန်းလေးလာခေါ်ထုတ်ပြီးတော့သွားပြန်တရားဟောခိုင်းတယ်။နောက်တစ်ယောက်ကတော့ဖိလိပ္ပုရှိကိုရောက်လာတယ်။ဘာလို့ခိုင်းလဲဆိုတော့အေသီယိုပီးအမတ်ကြီးကိုအေးဝင်ကလေးသွားဟောခိုင်းတယ်။နောက်တစ်ပါးကျတော့ပေါလုစီကိုရောက်လာတယ်ပေါလုကသင်္ဘောပြက်လို့စိတ်တကြနေတာဟာသင်္ဘောပြက်တယ်ဆိုတော့ငါတို့သွားပြီပေါ့ဒါနဲ့ကောင်းကင်တမန်ရောက်လာပြီးတော့စိတ်မပြက်နဲ့တဲ့ဒီလူတွေအားလုံးမင်းလက်ထဲမှာငါအပ်တယ်တဲ့အဓိပ္ပာယ်ကဘာလဲဆိုတော့အဲ့ဒီလူတွေဟာအေဝံဂေလိသတင်းစကားကြားရမယ်ဆိုတဲ့အဓိပ္ပာယ်ဒါနဲ့ပေါလုကမေလိတေကျွန်းကိုရောက်လဲရောက်တော့ revival လုပ်တယ်အနာငိမ့်ခြင်းနဲ့တကွအဲ့ဒီမှာလူပေါင်းများစွာမြို့လုံးကျွတ်လူတွေကအများကြီးလာစုဝေးကြတယ်အနာတွေပျောက်ဖို့အတွက်လာကြတယ်အဲ့ဒီမှာကယ်တင်ခြင်းရကြတယ် hallelujah ဖခင်သခင်ကဒီကာလဟာနောက်ဆုံးသောကာလဖြစ်တယ်။ကမ္ဘာရဲ့ war prophecy war level တင်းနေအားလုံးကိုနားထောင်လိုက်တဲ့အခါမှာအားလုံးဟာနောက်ဆုံးသောကာလရောက်ပြီဆိုတာသိရတယ်။တပြိုင်တည်းထဲမှာအားလုံးဖြစ်နေတယ်။ကျွန်တော်တို့ကတော့ကျွန်တော်တို့မြန်မာနိုင်ငံသားဖြစ်တော့မြန်မာပြည်မှာဖြစ်တာကိုအာရုံစိုက်လို့ပေါ့နော်။ဒါမဲ့လေကမ္ဘာရဲ့တင်းနေအကုန်လုံးကိုစောင့်ကြည့်လိုက်တဲ့အခါမှာကမ္ဘာတစ်ခုလုံးမှာလူတစ်မျိုးနဲ့တစ်မျိုးတနိုင်ငံနဲ့တနိုင်ငံစစ်ဖြစ်ကြလိမ့်မယ်ဆိုတဲ့အတိုင်းစစ်ကြီးကဥတီလာတယ်။အရရတို့၌ကာလနာများပြားခြင်းဆိုတဲ့ဗိုင်းရပ်စ်ကလည်းမငြိမ်သေးဘူး။ကျွန်တော်တို့နိုင်ငံမှာတော့မစစ်တဲ့အတွက်တော့ဘာလည်းမကြားရတော့ဘူးပေါ့နော်။ဒါပေမဲ့ကဘာကြီးမှာတော့မငြိမ်နိုင်သေးဘူး။သူကအရရမှာဖြစ်တာ။တနိုင်ငံနဲ့နိုင်ငံမှာဖြစ်တာမဟုတ်ဘဲနဲ့အရရမှာဖြစ်တာ။တပြိုင်တည်းထဲအားလုံးဖြစ်တယ်။အဲ့ဒီမှာမှနောက်ထပ်တပြိုင်တည်းထဲဖြစ်တဲ့အရာတော့အရရမှာအစာခေါင်းပါခြင်းဖြစ်တယ်။လူတွေဟာအလုပ်တွေခတ်သွားပြီးစီပွားရေးပုံစံတွေပြောင်းသွားတယ်လူတွေမလုပ်တတ်ကြတော့ဘူးဘာလုပ်ရမှမသိကြတော့အကုန်ခတ်ကုန်ပြီဘာဖြစ်လာလဲဆိုတော့ယေရှုကစင်ရဲခြင်းရဲ့အစအဦးလို့ပြောတဲ့အရာအားလုံးဟာဒီအချိန်မှာတပြိုင်တည်းထဲအကုန်ဖြစ်တာကိုမြင်နေရတယ်ဒါဟာနောက်ဆုံးသောကာလရဲ့လက္ခဏာဖြစ်တယ်အဲ့ဒီမှာအောက်မှာဆက်တွေ့တဲ့အခါမှာလူမျိုးပေါင်းတို့ကနိုင်ငံတော်နဲ့ရှင်တော်ဧဝံဂေလိတရားကိုဟောရမယ်တို့ပြီးမှပဲအဆုံးသည်ဖြစ်လက်တန်အဲ့ဒီအောက်ကိုဆက်ဖတ်သွားရင်တော့မာသဲ24အငယ်15ကိုဖတ်လိုက်ရင်တော့ဒါဘေးတိုင်ကြီးလည်းရောက်သွားပြီ။ဘေးတိုင်ကြီးမတိုင်ခင်မှာဖြစ်မဲ့အရာတစ်ခုပဲရှိတယ်။အဲ့ဒါကတော့ဧဝံဂေလိတရားဟောတဲ့မဟာရိတ်သိမ်းပွဲနှိုးထားမှုဖြစ်တယ်။အဖျားသခင်ကလည်းကျွန်တော်တို့ဒီကာလမှာလည်းကျွန်တော်တို့အထူးစကားပြောတဲ့အရာ။စဘာတွေကတော့အားလုံးဝင်းမဲ့နေပြီ။ဒါပေမဲ့လှုပ်ဆောင်သောသူတွေကိုစဘာရှင်ကစေလွတ်ဖို့စေလွတ်ဖို့ရန်အတွက်ဆုတောင်းပါလို့ပြောတယ်။ဒီကာလကျတော့ဘာကာလလဲဆိုတော့ဒီရိတ်သိမ်းပွဲအတွက်လုံမဲ့သူတွေအများကြီးရှိဖို့ပြင်ဆင်တဲ့ကာလဖြစ်တယ်။လုံမဲ့သူတွေပုံများဖို့အတွက်ဖြစ်တယ်။ဟာလေလုယာ။
ဘေးအတွက်လည်းပျောက်ဆုံးဝိညာဉ်တွေကယ်တင်ခြင်းရဖို့ရန်အတွက်လှုပ်ဆောင်တော်သူတွေယေရှုကကောင်းကင်တက်ကြွတဲ့အချိန်မှာသခင်ယေရှုခရစ်တော်ဟာတမန်တော်တွေအားလုံးကိုသူစုပြီးတော့ဘာပြောလဲဆိုတော့တန်လွင်တောင်မှာတန်လွင်တောင်မတိုင်ခင်တော့ကလည်းတစ်ခါပြောတယ်တန်လွင်တောင်မှာလည်းနောက်တစ်ခါထပ်ပြောတယ်အဲ့ဒါတော့ဘာလဲဆိုတော့တန်ရှင်သောဝိညာဉ်တော်တွန်းလောင်းမဲ့အကြောင်းကောင်းကင်ကတကိုးမခံမီတိုင်အောင်ယေရုရှလင်မြို့ကနေမထွက်ဖို့ရန်အတွက်ထပ်ပြီးသတိပေးတယ်မတိုင်ခင်တော့ကလည်းအသေးမခံခင်တော့ကလည်းယေရှုကတပည့်တွေကိုဘာပြောလဲဆိုတော့ယောဟန်ခန်းကြီး14အငယ်16လောက်မှာဘာပြောလဲဆိုလို့ရှိရင်ငါသွားရင်ပို့ပြီးအကျိုးရှိလိမ့်မယ်ငါမသွားဘူးဆိုလို့ရှိရင်ထိုဝိညာဉ်တော်ဟာသင်တို့စီကိုမလာဘူးတဲ့ယေရှုကတန်ရှင်းသောဝိညာဉ်တော်နဲ့တပည့်တွေကိုမိတ်ဆက်တယ်တကိုးနဲ့မိတ်ဆက်တယ်ဗိတ်သိမ့်နဲ့မိတ်ဆက်တယ်အဲ့ဒီတပည့်တွေအားလုံးဟာတကယ်တမ်းတော့ယေရှုနဲ့3နှစ်ခွဲ training ယူထားတဲ့သူတွေဖြစ်တယ်ခဏလေး training ယူထားတဲ့သူတွေမဟုတ်ကျွန်တော်မလေးရှားနိုင်ငံမှာ training ဖွင့်တဲ့အခါ3လသင်တန်းဖွင့်တယ်3လ training ယူထားတဲ့သူတွေမဟုတ်ဘူးတို့ကတို့က training ကို3နှစ်ခွဲယူထားတဲ့သူတွေယေရှုကပြင်းပြင်းထန်ထန်ကြက်ကြက်မမတ် trainer တဲ့သူတွေကြီးပဲ trainer တော့မှ miracle နဲ့ပဲသွားဖို့ trainer လာသွားတဲ့ခါတဲ့တောင်ဝေးတွေမယူနဲ့မုတ်တွေမယူနဲ့လွယ်ကြီးတွေမယူနဲ့တဲ့ဘာယူရမလဲဆိုအနာငိမ့်ဖို့အတွက်တကိုးယူရတယ်ယေရှုကတေချာ trainer လာယေရှုကဒါမဲ့ကောင်းကင်တက်ခံဒီမှာဒီတပည့်တွေကိုနောက်တစ်ခါပြန်သတိပေးတယ်ကောင်းကင်ကတကိုးကိုမခံမိတိုင်အောင်ယေရုရှလင်ကမထွက်ရဘူးမင်းတို့အကောင်းဆုံးသင်တန်းစင်းနိုင်ဆိုတာငါသိတယ်ငါတေချာ trainer ဆိုတာငါနားလေဒါပေမဲ့လေငါရဲ့ evangelism သာသနာဒီတကိုးမခံဘဲနဲ့ power မပါဘဲနဲ့သွားမယ်ဆိုရင်နောက်ထပ် religions တခုပေါ်လာလိမ့်မယ်နောက်ထပ် tradition တွေတခုပြန်လုပ်လိမ့်မယ်လုံနေကြပုံစံတွေမျိုးလုပ်လာလိမ့်မယ်ဒါကြောင့်တကိုးခံဖို့လိုတယ်အဲ့ဒီလူတွေထွက်လာရင်ပိုရှုပ်ကုန်လိမ့်မယ်ယေရှုကသူ့တပည့်တွေကိုအဲ့ဒီလူမျိုးဂျားတွေကဖျားသခင်လုံမဲ့အလုပ်တွေကို star စီးပြီးတော့အရှိရနေကာစီးကာစီးလုပ်တဲ့သူအဖြစ်စေချင်။ဒါကြောင့်မလို့ယေရှုကငါ trainer တယ်ငါတင်သားတယ်ဒါပေမဲ့ဝိညာဉ်တော်က advance ဖြစ်တယ်ဒီထက်ပိုလောက်တတ်တယ်ဒီထက်ပိုလောက်ချင်တယ်အဲ့တော့ तू ပါရင်တော့ပိုချိုးရှိမယ်ယော तू မပါရင်မထွက်တဲ့မထွက်တာကောင်းတယ်လို့မပြောဘူးမထွက်နဲ့ဘာဖြစ်လို့လဲရှုပ်ကုန်လိမ့်မယ်ဝိညာဉ်တော်တကိုးနဲ့သွားတဲ့အဖွဲနဲ့မင်းတို့နဲ့တွေ့ရင်ရံဖြစ်ကုန်လိမ့်မယ်အဲ့တော့ဘာဖြစ်မလဲဆိုတော့မထွက်ကြနဲ့တယောက်မှာဘာဖြစ်လို့ဆိုရှုပ်တဲ့သူတွေပိုများလာမှာဆိုလို့အဲ့နဲ့ဒီ900ကိုယေရှုရှင်ပြန်ထားမြောက်တော့လူ900မှာကမြင်ခဲ့အဲ့ယေရှုကဒီလိုမှားခဲ့တဲ့နေရာမှာ120ကဒီ power ကိုစောင့်တယ်တကိုးကိုစောင့်တယ်တမန်တော်တွေလောက်ယေရှုစီကနေအကောင်းဆုံးအေးဝင်ဂီလီလုပ်တဲ့ system တွေကိုသင်ခဲ့တဲ့သူကဘာမှမရှိဘူးသူတို့ဟာ original evangelism တမားတွေဖြစ်တယ်တကယ်မူလအစ evangelist လို့ပြောတယ်ယေရှုကသင်ပေးခဲ့တာအဲ့ဒီလောက်တိကျပြီတေးသေးချာချာတင်ပေးတဲ့ယေရှုနဲ့တွေ့တဲ့တမန်တော်တွေတောင်မှသူတို့ကိုသူတို့မပြည့်စုံဘူးဆိုတာသူတို့သိသူတို့ perform မဖြစ်သေးဘူးသူတို့တကိုးမစာငတ်လို့မရဘူးဒီတကိုးအတွက်အစာမရှောင်လို့မရဘူးဒီတကိုးအတွက်စွတ်မတောင်းလို့မရဘူးဒီတကိုးအတွက်ဖျားရှိကိုမတိုးမယ်လို့မရဘူးသူတို့လိုတယ်ဆိုတာသိတယ်ဒါဆိုသူတို့တောင်လိုရင်ကျွန်တော်တို့ပို့လိုတယ်သေးတာတွေကိုထတာမြင်ခဲ့တဲ့တမန်တော်တွေတောင်တကိုးလိုမှန်းသိရင်ကျွန်တော်တို့ပို့လို့တယ်ဘာဖြစ်လို့ကျွန်တော်တို့ကပြည့်စုံတဲ့ပုံစံနဲ့ကျွန်တော်နေနေမှာလဲအာမင်အကျွန်တော်ဒီနေ့မှာတန်ရှင်းသောဝိညာဉ်တော်ရဲ့ဗိသိက်ခြင်းစီတွန်းလောင်းတဲ့နေရာခုနှစ်နေရာရဲ့အကြောင်းလေးနဲ့ဘယ်လိုမျိုးရိတ်သိမ်းပွဲအတွက်ကိုယ့်အတ္တကိုပြင်ဆင်မလဲကိုယ့်ဘဝကိုဖျားသခင်သုံးဖို့အတွက်ဘာတွေပြင်ဆင်ဖို့လိုတာလဲဘာတွေပြောင်းလဲဖို့လိုတာလဲဘယ်စီကဘာကြောင့်တွန်းလောင်းရတာလဲဘာအတွက်တွန်းလောင်းလဲဘယ်နေရာတွေမှာတွန်းလောင်းလဲဆိုတဲ့အရာကိုကျွန်တော်ဒီ C တွန်းလောင်းခဲ့တဲ့နေရာလေးခုနှစ်နေရာကနေပြီးတော့ကျွန်တော်ဝင်ငါကြံပါတယ် hallelujah hallelujah ဘုရားရှင်ကเนาะကျွန်တော်တို့ဒီနေ့မှာပြင်ဆင်ပါလို့စကားပြောနေတယ်သူ့ရဲ့ movement တစ်ခုမရောက်ခင်တိုင်းမှာအမြဲတမ်းဘုရားကပြင်ဆင်ခိုင်းနေယေရှုအဘုရားသခင်ကထွက်မြောက်ရအခန်းကြီး19မှာတိနာတောင်ပေါ်ကိုသူမစင်းခင်မှာသူအရင်ဆုံးမှားတဲ့အရာပါလဲဆိုတော့အားလုံးဒီနေ့တန်ရှင်းစီပါတယ်၃ရက်မြောက်တော့နေမှာငါဆင်းလာမယ်ဖခင်ရဲ့ movement မတိုင်ခင်အများနဲ့ဘာရှိရလဲဆိုတော့ပြင်ဆင်တာရှိတယ်ယောရှုကိုလည်းယောရှုမဆာအခန်းကြီး၃အငယ်၅မှာဘာပြောလဲဆိုရင်ယောရှုမနှက်ဖြန်နေကြရင်တဲ့သင်တို့ရှိမှအံ့ဖွယ်တော်မှုတော့ငါပြုမယ်ဒါကြောင့်အားလုံးကိုတန်ရှင်းစီပါတယ်အဲ့ဒီမတိုင်ခင်တော့ကနှစ်ပေါင်း40တိုးထဲမှာပဲသူတို့ကြာခဲ့ပြီ
အဲ့ဒီကြာခဲ့တဲ့နေ့ရက်ကဒီနေ့နောက်ဆုံးပဲတဲ့မနေ့ဖြန်တော့အံအုပ်ဖွဲ့အမှုငါပြုတ်ပြီတဲ့မနေ့ဖြန်တော့ယေရီကောတိုင်းပြုတ်ပြီမနေ့ဖြန်တော့ခါနန်ပြည်ကိုမြင်ရပြီမနေ့ဖြန်တော့အာဗြဟံကိုပေးတဲ့ဂရိတော်မြေကိုမြင်ရပြီအဲ့ဘာဖြစ်မလို့မနေ့ဖြန်မြင်ရမယ်ဒီ transition time မှာဘုရားဘာလို့ခိုင်းလဲဆိုတော့ပြင်ဆင်ပါတဲ့ဘာအတွက်ဘာလို့ရမလဲတန်ရှင်းစီပါအားလုံးဘာဆိုမနေ့ဖြန်နေကြရင်အံဖွယ်တော်အမှုတော်ငါပြုတ်မယ်မနေ့ဖြန်နေကြရင် signs and wonder ကိုမြင်ရဖို့အတွက်ဒီနေ့ကပြင်ဆင်ရတယ်မနေ့ဖြန်နေမှာမဟာရိတ်သိမ်းခြင်းကိုမြင်ရဖို့အတွက်ဒီနေ့မှာကျွန်တော်တို့ကပြင်ဆင်ရတယ်ฮาเลลูยาเออปินสินเนี่ยตะตาไม่ရှိရင်ဘုရားသခင်တုံးလို့မရအောင်အချိန်တန်ရင်လည်း तू မပါသွားအောင်ယူရရှကာယုတ်ကအချိန်တော့တန်တယ်ဒါပေမဲ့ तू မရှိတော့ပြင်ဆင်ထားတဲ့တပည့်တွေပဲပါသွားတယ် revival ကို तू ဝင်ခွင့်မရလိုက်ဘူး तू က ministry တဲ့ကိုမပါလာတာမဟုတ်ပါလာတယ် training ထဲမှာလည်းပါလာတယ်မုံငါးလုံးနဲ့ငါးနှစ်ကောင်ပွားတော့လည်းဝေတဲ့တဲမှာ तू ပါတယ် तू လက်နဲ့ဝေခဲ့တာလူ9000ကိုပေတုတယောက်တည်းဝေလို့မရအောင်အားလုံးဝေရတယ်စနေတောင်းပို့တဲ့ခါလဲတထောင်းမှသူတိမ့်နာတာဖြစ်လိမ့်မယ်ပို့တယ် तू miracles လုပ်တဲ့နေရာမှာ तू ရှိခဲ့တယ်တေတဲ့သူတွေကိုထတဲ့နေရာမှာ तू ရှိခဲ့တယ်ယူဒရှကာယုတ်ကဒါပေမဲ့ယူဒရှကာယုတ်ကတမန်တော်ခင်မှာဖြစ်တယ် revival မှာရတော့ယူဒရှကာယုတ်မရှိတော့အဲကြောင့်ပြင်ဆင်တဲ့သူတွေကပဲဘုရားသခင်ကအသုံးပြုတယ်ဆိုတာတွေ့ရတယ်တော့ကျွန်တော်ဒီနေ့မှာပြင်ဆင်ဖို့အတွက်အရာလေးကိုစမ်းစာတင်တဲ့အနေနဲ့ပေါ့နော်ကျွန်တော်ဝင်ကသွားခြင်းနဲ့နံပါတ်1တစ်ချက်ကတော့ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး16ဒါဝိဒ်အပေါ်မှာတွန်းလောင်းတဲ့စီဖြစ်ပါတယ်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး16ကိုအတူတူဖတ်ရအောင်အခန်းငယ်1မှာတပန်ထာဝရဘုရားကရှောလူကိုဣသရေလရှင်ဘုရင်အရာမှပယ်တော်ကြောင့်သင်ဒီအဘယ်များကာလပတ်လုံးစိတ်မသာညီးတွားလျက်နေလိမ့်မည်နီးသင်ဘူးကိုစီနဲ့ပြည့်စေလော့ဘက်လင်မြို့သားယေရှေစီယာတို့ငါစီလွတ်မည်သူဤသားတို့တွင်ငါအဖို့ရှင်ဘုရင်တစ်ပါးကိုငါပြင်ဆင်ပြီဟုရှမွေလအားမိန့်တော်မူ၏ဒါနဲ့ကြောင့်နည်းနည်းလေးဆက်ပြီးတော့ကြည့်အောင်အခန်းငယ်73မှာရှမွေလသည်လည်းစီဘူးကိုယူ၍သူဤအကိုစုထဲမှသူ့ကိုဘိတ်သိက်ပေးလေ၏ထိုနေ့မှာစာပြေထာဝရဘုရား၏ဝိညာဉ်တော်သည်ဒါဝိဒ်အပေါ်မှာတက်ရောက်လေ၏ရှမွေလသည်ထ၍ယာမမြို့သို့ပြန်သွား၏ဒီမှာဘုသူ့အပေါ်ကိုရှမွေလစီလောင်းခဲ့လေဆိုတော့ဒါဝိဒ်အပေါ်ကိုစီလောင်းခဲ့တယ်အဲ့ဒီခါမှာတန်ရှင်သောဝိညာဉ်တော်သည်ဒါဝိဒ်အပေါ်မှာတည်တယ်လို့မှတ်တမ်းတင်တာတယ်စာလံ89အခန်းငယ်19ကိုလည်းတစ်ခေါက်လောက်ဖတ်စီခြင်း ਨੇ စာလံ89အငယ်20ပေါ့အငယ်20မှာအတူတူဖတ်ကြည့်အောင်ငါ ਈ ကျွန်ဒါဝိဒ်ကိုငါတွေး၍တန်ရှင်းသောစီနဲ့ဖိတ်သိမ့်ပေးပြီဒီမှာဘုရားသခင်ကဘသူတွေကိုစီပေးလဲဘသူတွေကိုဖိတ်သိမ့်လဲဆိုရင်ဘုရားသခင်ရဲ့စိတ်တော်နဲ့တွေးတဲ့သူကိုဘုရားသခင်ကစီပေးတယ်ဒါကြောင့်ရှမွေလကိုဘုရားပြောလဲဆိုတော့ငါစိတ်တော်နဲ့တွေးတဲ့သူရှိပြီတဲ့ငါစိတ်နဲ့တွေးတဲ့သူရှိပြီအဲ့တော့အဲ့ဒီလူအထွတ်မင်းဘာလုပ်ရမလဲမင်းရဲ့ဘူကိုစီဖြည့်ရမယ်တဝက်တစ်ပြက်နဲ့တော့မလုံးနဲ့ဒါဝိဒ်ပေါ်လောင်းကျင်တဲ့စီကတဝက်တစ်ပြက်မဟုတ်ဘူးဒါဝိဒ်ပေါ်ပေးခြင်းနဲ့စီကအပြည့်အဝဖြစ်တယ်အဲ့တော့အဲ့ဘူးကိုစီနဲ့ဖြည့်ပြီးတော့ဒါဝိဒ်ကိုသွားတွေးရမယ်ဒါပေမဲ့ဒါဝိဒ်နာမည်တော့မပြောပြအောင်သွားတယ်ရေရှဲအိမ်ကိုသွားပါဆိုပြီးလွတ်လိုက်တယ်ဒီကကကြရင်တင်းရဲ့နာမည်ဘူးမှမသိဘူးရေရှဲနာမည်ပဲသိကြဒါပေမဲ့လည်းဘုရားသခင်ကဘုရားသခင်တွေးဖို့တော့အရန်ရည်ကြီးတယ်ခါကြရင်ငါ့ကိုဘူးမှမတွေးပါဘူးငါ့ကိုဘူးမှမသိပါဘူးကမလုံးနဲ့လူတွေမမြင်ပေမဲ့ဘုရားသခင်မြင်အောင်အသက်ရှင်တက်ဖို့တော့အရန်ရည်ကြီးတယ်ပရောဖက်ကဗိတ်သိမ့်ဖို့လာတာတော့မှဒါဝိဒ်နာမည်မသိဘူးသူ့အဖေနာမည်ပဲသိတယ်အိမ်တီတော့ရောက်လာတယ်မြို့နာမည်လည်းပြောပြတယ်ဒါပေမဲ့ဒါဝိဒ်နာမည်မပါဘူးကတိကတ္တလေးထည့်ပြောလိုက်တော့ဘာဖြစ်သွားမှာမပါဘူးဖြစ်တယ်ဒါပေမဲ့လေဒါဝိဒ်ကအဲ့ဒီနေရာမှာမရှိနေဘူးရှိနေတဲ့အချိန်နဲ့လွှတ်ရင်လည်းတမျိုးပေါ့မရှိတဲ့အချိန်ကြီးလွှတ်တယ်ဒါဝိဒ်လည်းမရှိဘူးဘုရားသခင်ရဲ့ appointment နည်းနည်းခတ်နေအဲ့ဒီနေရာမှာဘုရားသခင်ချိန်တဲ့ပုံစံကနည်းနည်းရှုပ်ထွေးမှုရှိတယ်။ဒါမှမဟုတ်လေဗိသိတ်ချင်းကလိမ့်စာအတိအကျလာတယ်။သူဟာမတော်တဆတစုံတယောက်ပေါ်အခွင့်ရေးရတဲ့သူတွေပေါ်တောင်းလောင်းသွားတာမဟုတ်ဘူး။ तू ကတကယ့်ကို purposely ရည်ရွယ်ချက်ရှိရှိရောက်လာတာ။ဒါဝိဒ်ကအဲ့ဒီနေရာမှာတော့မရှိဘူး။ဒါမှမဟုတ်ဘုရားသခင်ရဲ့စိတ်တော်နဲ့တွေ့တာဒါဝိဒ်ဖြစ်တယ်။ခါခါကြလို့ရှိရင်ကျွန်တော်တို့လည်း suit down ခံတဲ့နေရာတွေမှာလေအသေးအတန်လူတွေနဲ့လူဘူးတဲ့ရှေ့ဆုံးတန်းရောက်ချင်တယ်မရောက်ပါဘူးရှေ့မှာ3ရောက်လောက်ခံနေတာအဲ့ဒီဆရာရဲ့မျက်လုံးကကိုယ်ကြည့်မလားလို့ကိုကအသက်ကုန်လိုက်ချင်တယ်သူကကိုယ်ကိုလုံးဝမကြည့်ဘူးဖိတ်သိမ့်ချင်းကိုတစ်ခါခါမှာ
ဒါပေမဲ့အဲ့ဒီဆရာများလက်တင်မလားလို့စာငတ်နေတဲ့နှလုံးသားကိုဘုရားမြင်တယ်အခွင့်အရေးမရလို့နောက်ဆုံးမှထိုင်နေတာကြောက်လည်းမကောင်းအာမင်စာငတ်ပြီးတော့အရှိတော်သွားတယ်ဒါပေမဲ့မရောက်သွားဘူးကွာဟိုးအုပ်စုလိုက်ကြီးရဲ့အနောက်မှာဟာငါတို့လက်တင်ခံမှုဝေးပြီဒီ conference ကိုလာဖို့အတွက်လက်မှတ်ကြီးတွေအများကြီးပေးရတယ်အဝေးကြီးသွားရတယ်ဒီဆရာလက်ကတစ်ချက်တောင်မတင်လိုက်မိဘူးဆိုပြီးတော့ခံခဲ့ရတဲ့ဟာတွေအများကြီးပဲလွန်ခဲ့တဲ့10နှစ်တုန်းကဖီလီမန်တိုဖာဘွဲကိုသွားတော့အရှိမ3000တောင်မတ်တရက်နာကို့အနေအားအဝေးကြီးပဲသူ့တော်တော်သေးသေးလေးပဲတွေ့ရတယ်အဝေးကြီးပဲမိုးတွေကလည်းယွာတယ်ဒါပေမဲ့လေဘုရားသခင်ကဘာကိုကြည့်တာလဲဆိုတော့သူ့စိတ်နဲ့တွေ့တယ်သူဘသူစာငတ်လဲဘသူဘုရားကိုချစ်တယ်လဲဟာလေလုယဘုရားကသူ့စိတ်နဲ့တွေ့တဲ့သူသူစီလောင်းတာအဲတော့ကျွန်တော်တို့ကအရေးကြီးတာဘာဖြစ်လဲဆိုတော့ကျွန်တော်တို့ကိုနာမည်တိချင်မှတည်အောင်မယ်ဘုရားသုံးဖို့အတွက်အရေးကြီးတာဖျားအရှိမသင်ဟာစိတ်တော်နဲ့တွေ့တဲ့အတ္တတာအရင်ဆုံးရှိနေဖို့လိုအပ်တယ်ဟာလေလုယာဟာလေလုယာအဲ့တော့ဖျားမမေ့ဘူးအခွင့်ရေးရတာတော့ညီကို9ယောက်ကအခွင့်ရေးရတယ်ဒါပေမဲ့ဒါဝိတ်ကအခွင့်ရေးမရပါဘဲဖျားရဲ့ဘိသိက်ကဒီအိမ်အတွက်ဖြစ်တယ်ဒီဒါဝိတ်အတွက်ဖြစ်တယ်ဟာလေလုယာအဲ့ကြောင့်ကျွန်တော်တို့တတ္တာမှာဖျားစိတ်တော်နဲ့တွေ့တဲ့အတ္တတာအသက်ရှင်ဖို့အရန်ရေးကြီးတယ်အဲ့ကြောင့်စီကဘိသိက်စီဘယ်နေရာကိုလာလဲဘလို့ပြင်ဆင်ရမလဲဖျားစိတ်တော်နဲ့တွေ့တဲ့အတ္တတာဖြစ်ဖို့ပြင်ဆင်ရမယ်လူတွေအကြိုက်တည်းကြီးပဲလိုက်လုံနေလို့မရဘူးလူတွေအကြိုက်ဖြစ်ပေမဲ့ဘုရားမကြိုက်ရင်လေလူတွေအမြင်မှာဒါဝိဒ်ရဲ့ညီအကို9ယောက်ကလူတွေအမြင်တော့မဟုတ်ဘူးကွာပရောဖက်ရဲ့အမြင်မှာတော့မှတော်တော်လောင်းကျင်စရာဖြစ်တယ်အချိန်တော့လွန်တော့မလို့လောင်းကျင်စရာပဲဒါပေမဲ့လေလူတွေအမြင်မှာဒီလိုပြောလို့လေလူတွေအမြင်မှာတချင်တော့မျက်စိနှောက်နေလည်းမကောင်းဘူးပေါ့နော်အဲ့ဒါလည်းသတိထားဖို့လိုအပ်တယ်ဒါမဲ့လေဒါဝိဒ်ကဘုရားအရှိမတော့ဖျားသခင်အရန်စီလောင်းခြင်းနဲ့အာမင်ဒီလိုရှိတယ်လေမျက်မှောက်တော်မှာတော့တကယ်ကိုကြည့်ရင်သူ့အရန်အားရတယ်မျက်မှောက်တော်အပြင်ရောက်သွားတဲ့ခါမှာသူဘူးနဲ့မှမတည့်အဲ့ဒါကြောင့်လေဘလို့မှအဆင်မပြေဘူးနော်ကြောင့်လူတွေမြင်စရာမလိုဖျားမြင်ဖို့ဆိုပြီးတော့ဖျားစိတ်တော်နဲ့ပဲတွေ့ပြီးတော့လူတိုင်းနဲ့ပြဿနာတက်နေရလေမကောင်းအာမင်ဒါကတော့တပိုင်းပေါ့နော်ဒါပေမဲ့တစ်ခုဒီနေရာမှာအရန်အရေးကြီးတာတော့ဖျားရဲ့စိတ်တော်နဲ့တွေ့တဲ့သူဖျားစီလောင်းတာအာမင်ဘုရားသခင်ဟာသူဟာအမြဲတမ်းမျှတတယ်ဆိုတာကျွန်တော်တွေ့ရတယ် fail ဖြစ်တယ်ဆိုတာတွေ့ရတယ် hallelujah အဲ့တော့ပထမဦးဆုံးစီရတော့ဒါဝိဒ်အပေါ်မှာလောင်းနေစီဖြစ်ပါတယ်ဒါဝိဒ်ပေါ်လောင်းနေဆိုတဲ့အခါမှာဒါဝိဒ်ရဲ့တခြင်းဟာတိုးနဲ့ခိုင်းနိုင်ပြီးတော့ဆိုတဲ့တခြင်းရှိတယ်စာလံ23မှာလည်းပါတယ်အဲ့ဒါကတော့ကျွန်ုပ်ရဲ့ခေါင်းကိုစီနဲ့လိမ့်တော်မူတယ်ဒါဝိဒ်ရဲ့အပေါ်မှာလောင်းနေစီရလောင်းနှုံးကပဲရှိတာမဟုတ်ဘူးရန်သူတွေအရှိမှာလဲအဲ့စီယာရှိနေတယ်။တက်တနာတွေရဲ့အလဲမှာလဲအဲ့ဒီစီယာရှိနေတယ်။ကျွန်ုပ်ရဲ့ခေါင်းကိုစီနဲ့လိမ့်ထားတယ်ဘုရားသခင်ဟာ။အဲ့ဒီစီလိမ့်ထားရင်ပြက်တနာတွေကအနာမကက်ရဲဘူး။တိုးပေါ်မှာအဲ့ဒီစီလိမ့်ထားရင်ရင်ခေါင်တွေကမလာဘူး။ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီနေ့ဘိတ်သိက်ချင်းနဲ့ခိုင်းနိုင်တာ။ဘိတ်သိက်ချင်းကျွန်တော်တို့ပေါ်မှာရှင်တပိုးတွေပျက်စီးမယ်။ပြဒနာတွေပျက်စီးမယ်ကျွန်တော်တို့ရန်သူတွေအရှိမှဘုရားစပွဲကိုခင်းပေးမယ်ကျွန်တော်တို့ခွပ်ဖလာကိုရှန်လျက်ရှိစေမယ်ဘုရားသခင်ကကျွန်တော်တို့ကိုဒါဝိဒ်အပေါ်မှာလောင်းနေစီသည်လောင်းနှုံးကပဲရှိတာမဟုတ်ဘူးသူကအမြဲတမ်းဒီစီကိုထိန်းထားတယ်ကျွန်တော်တို့ကလည်း revival ဖြစ်တဲ့နေ့မှာပဲစီရှိတာမဟုတ်ဘူးအမြဲတမ်းဒီစီကခေါင်းပေါ်မှာရှိနေကြောင်းကြေညာနိုင်ရမယ်တက်တည်ထူနိုင်ရမယ်ဗိတ်သိက်ခြင်းကဒီနေ့ဒီလည်းရှိရမယ်ကိုဗစ်ကာလမှာလည်းရှိရမယ်မြန်မာနိုင်ငံရဲ့အခြေအနေအမျိုးမျိုးကြားထဲမှာလည်းဘိသိက်ခြင်းကဆက်ရှိနေရမယ်။ပြီးတဲ့နောက်မှာလည်းရှိရမယ်။ဟာလေလုယာ။ဘိသိက်ခြင်းကဒါဝိဒ်ပေါ်မှာအမြဲတမ်းရှိနေတာ။ဟာလေလုယာ။ကျွန်တော်တို့ရဲ့ခေါင်းမှာစီရှိသေးရဲ့လားဆိုတာအမြဲတမ်းစမ်းစစ်ဖို့လိုပါတယ်။ဒါဝိဒ်ပေါ်မှာလောင်းတဲ့စီသည်ဒါဝိဒ်ကဒီစီကိုလောင်းလောင်းချင်းပဲစာငတ်တာမဟုတ်ပါဘူး။ तू အမြဲတမ်းထိန်းထားတယ်။သူ့ရဲ့ခေါင်းမှာဒီဘိသိက်စီအမြဲရှိနေတယ်။အမြဲတမ်း तू ဆက်ပြီးတော့ထိန်းထားတယ်။တမန်တော်တွေပင်ဒီကုတ်တွေမှာဝိညာဉ်တော်သွန်လောင်းတယ်လောင်းနေနေမှာပဲရှိတာမဟုတ်ဂျားထဲမှာနည်းနည်းအနောက်ရှက်တွေဝင်လာတယ်အတိုက်ခိုက်တွေဝင်လာတဲ့အခါမှာအေးဝင်ဂီလီတရားဟောဖို့တော့ခွာမရှိတော့အဲ့လိုပြောလို့အတန်ဝင်သွားတာကိုပြောတာမဟုတ်ဟောဖို့အတွက်သူတို့ဟောဖို့အတွက်သူတို့ကြောက်နေပြီမကြောက်ဘူးပါညာသာပြောခဲ့တာတကယ်ကြောက်သူမထွက်ရဲတော့ပေတရုကလူရှိမှတော့သူဟာငါတို့ကဘုရားသခင်ရဲ့စကားကိုနားထောင်တာထက်လူရဲ့စကားကိုနားထောင်နေဆိုရင်လည်းကောင်းမလားမကောင်းလားဆိုတော့ပြန်ပြီးစင်ကြင်ပါတယ်ပြောတော့ပြောခဲ့တယ်မပြန်လာတော့ညီကိုတွေအားလုံးပြန်စုရဲကဲလာငါတို့အစားရှောင်းအောင်ငါတို့စုတောင်းအောင်ဘာဖြစ်လို့လဲငါတို့မဟောနေတော့လို့တားထားတယ်အဲ့ဒီခါမှာသူတို့စုတောင်းနေစုတောင်းချက်ကအေးဝင်ကလေးပြန်ဟောဖို့တခြားမှာမဟုတ်ဘူး revival အတွက်တောင်းတာနိုးထမှုအတွက်စုတောင်းတာ
ဖျားသုံးဖို့အတွက်ဆုတောင်းတာသူတို့ရဲ့ prayer ကိုကြည့်လိုက်တဲ့အခါအယံအံ့ဩစရာကောင်းတယ်ဖျားသုံးဖို့အတွက်သူတို့ဆုတောင်းတာကျွန်တော်ဆုတောင်းခြင်းနေအချိန်တော့ယူပါတယ်ဒါပေမဲ့ဖျားသုံးဖို့ရောဘယ်နှနာရီဆုတောင်းလဲဖျားသုံးဖို့ရောဘယ်နှရက်ဆုအစားရှောင်လဲဖျားသုံးဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဖျားမျက်နှာကိုရှာတဲ့နေ့တွေဘယ်လောက်ရှိသလဲပေတရုတို့ကအဲ့မှာအစားရှောင်တဲ့အချိန်မှာဝိညာဉ်တော်ကတမန်တော်4:31မှာဆင်းလာတယ်ဆင်းလာတဲ့အခါမှာမြေကြီးလှုပ်တဲ့အထိဆင်းလာတယ်တဲ့ထို့သူတို့တည်းလည်းရဲရင်စွာနှုတ်ကပတ်တရားတော်ကိုပြန်ဟောကြတယ်သူတို့ဒီတဲ့သခင်ယေရှုထမြောက်ခြင်းအကြောင်းကြီးသောတကိုးနဲ့တည်ခံ၍ကြီးသောကျေးဇူးတော်နဲ့လည်းပြည့်စုံကြ၏ယေရှုထမြောက်ခြင်းတကိုးနဲ့တည်ခံတယ်သူတို့ဟာသူတို့အပေါ်မှာရှိတဲ့စီဟာပင်တီကုတ်တီမှာပဲရှိတာမဟုတ်ဘူးဟိုးဘက်အနောက်ထိထောက်လျှောက်ပါသွားတယ်ကျွန်တော်တို့ရဲ့ခေါင်းမှာစီအမြဲရှိဖို့လိုအပ်တယ်ဘိတ်သိက်ခြင်းဟာတက်ရောက်တဲ့တစ်ချိန်မှာပဲကျွန်တော်တို့စာငတ်ဖို့မဟုတ်ဘူးအမြဲတမ်းဒီဘိတ်သိက်ကိုတန်ဖိုးထားနေဖို့လိုတယ်ဒီဘိသိက်ကအမြဲကျွန်တော်တို့ပုံမှာရှိဖို့အတွက်အမြဲယူသွပ်ပြီးတော့စာငတ်နေဖို့လိုအပ်တယ်။ဟာလေလုယာ။ဟာလေလုယာ။ဒုတိယတစ်ခုကျွန်တော်သွားရအောင်။ဒုတိယတစ်ခုကတော့နမနစ်ကတော့ဓမ္မရာဆိုရင်စတုဒ္ဒဆောင်အခန်းကြီး၄မှာမုတ်ဆိုးမရဲ့အိမ်မှာရှိတဲ့စီဖြစ်ပါတယ်။စတုဒ္ဒဆောင်အခန်းကြီး၄မှာဒီဇလန်းကတော့ဒါအကျွေးချီဖို့အတွက်ဆူတောင်းလာခံတဲ့ဇလန်းအခန်းကြီး၄အခန်းငယ်ဘယ်လောက်မှာလဲဆိုရင်အခန်းငယ်6ကိုကျွန်တော်တို့ကြည့်ရအောင်9နဲ့6ကိုကြည့်ရအောင်ထိုမိမသည်တွား၍တားတို့သည်အိုးများကိုယူခဲ့ပြီးမှမိမသည်တားတို့နှင့်အတူအိမ်ထဲသို့ဝင်၍တကားကိုပိတ်လျက်စီကိုလောင်းလေ၏အိုးများ၌စီပြည့်သောအခါအိုးတစ်လုံးကိုယူခဲ့ဟုဟုတ်တားအားဆိုလျှင်အိုးလက်မရှိဟုပြန်ပြောတော့စီသည်တန့်လျက်နေ၏ဖခင်ကမုတ်ဆိုးမရဲ့အိမ်မှာမီရာကယ်လုပ်တယ်အဲ့ဒါကတော့ဘာလဲဆိုတော့မရက်တော့တဲ့စီဖြစ်တယ်။စီကစတိုက်အမြဲလာတယ်။ဒါလည်းကျေးဇူးတော်ချီးမွမ်းကြပဲ။ကျွန်တော်တို့ရဲ့အသင်းတော်မှာကျွန်တော်တို့ရဲ့ ministry မှာကျွန်တော်တို့ရဲ့ဘဝမှာစီဟာစတိုက်သွန်းလောင်းလိုက်မယ်။ဒါတကယ်အံ့ဩစရာဖြစ်တယ်။မပြည့်တနာပါလဲဆိုတော့အိုးအလွတ်ထမရှိတော့တာပြည့်တနာ။ကျွန်တော်တို့ရဲ့အိမ်မှာဘုရားစီအမြဲပေးတယ်။အမေအိုးအလွတ်မရှိတော့ရင်ဒီစီရက်သွားပြီဖြစ်တယ်။ကြောင့်အိုးအလွတ်ဒုတိယဘိတ်သိက်ကတော့ဖရားသခင်အတုံးပြုဖို့ပြင်ဆင်ရမယ့်အရာတော့အိုးအလွတ်ဖြစ်တယ်။တင့်ရဲ့အိမ်မှာအိုးအလွတ်ရှိဖို့လိုတယ်။တင့်ဘဝဟာတန်ရှင်သောဝိညာဉ်တော်အတွက်ဒီနေ့ empty ဖြစ်နေဖို့လိုတယ်။လောကအရာတွေနဲ့အကုန်ပေါ့လောကရှိသမျှ entertainment တွေနဲ့ပြည့်နေရင်အဲ့ဒါအိုးအလွတ်မရှိတော့တာ။အဲ့ဒီလူတွေရဲ့ဘဝအရင်တော့စီမရှိခဲ့ဘူးတာမဟုတ်ဘူး။စီကလောင်းခဲ့ဘူးတဲ့စတိုက်။ဒါပေမဲ့ तू ဟာသူ့ဘဝမှာဘာတွေဖြစ်လာပြီလဲဆိုတော့ तू normal ဖြစ်သွားပြီ။ဘာမှထပ်ပြီးတော့စာငတ်ချင်တဲ့ဆန္ဒမရှိတော့တမန်တော်တွေကိုယေရှုကပြောတာငါနောက်လိုက်လာတာမှန်တယ်ရေပေါ်လမ်းလျှောက်ဘူးတာလည်းမှန်တယ်မီရာကယ်တွေတည်တဲ့သူထတာလည်းမြင်ဘူးတာမှန်တယ်တခြားလူနဲ့ trainer မဟုတ်ဘူးနော်ယေရှုနဲ့အနီးကပ် trainer တာယေရှုနဲ့အနီးကပ် train နဲ့ကျောင်းသားတွေဒီခေတ်မှာမရှိတော့သူတို့အဒီဆုံးပဲယေရှုရဲ့ body ကိုပါကင်ပြီးတော့ train ခံရတာယေရှုကအဲ့လိုအသေးချာသင်ပေးခဲ့တာယေရှုနဲ့ train နဲ့ចောင်းသားរីတော်ယေရှုကတန်ရှင်းသောဝိညာဉ်တော်တကူကိုမစာငတ်ရင်ဖះမတုံးလို့ထည့်ပြောတယ်ယေရှုနဲ့ train နဲ့တပည့်တော်រីတော်မှဝိညာဉ်တော်တကူမခံမဲ့ယေရုရှလင်ကိုထွက်မယ်ဆိုရင်ယေရှုကမအောင်မြင်ဘူးလို့တန်ပြောပြီးသားပဲသူတို့ကိုယ်တိုင်ဘာကိုစာငတ်ရလဲဆိုတော့အထက်ခန်းမှာဝိညာဉ်တော်ကိုစာငတ်ရတယ်စီကိုစာငတ်ရတယ်ဘိတ်တိတ်ကိုစာငတ်ရတယ်အဲ့ဒီကောင်းကင်တကူခံဖို့အတွက်ယူသွနေရတယ်ကျွန်တော်တို့ကဘာမို့လို့လဲယေရှုတော်ဘယ်လိုပုံစံလဲမျက်စိထဲမှာစိတ်ကူးရင်တောင်မှပကြီကားချက်တွေကပုံမဲ့မြင်ရတယ်ဒီလိုမျိုးကျွန်တော်တို့ယေရှုနဲ့ကျွန်တော်တို့ဘယ်လောက်ရင်းနှီးဘူးလဲတပည့်တော်တွေကအနီးကပ်နေခဲ့တာ၃နှစ်ခွဲကိုအနီးကပ်နေတာအတူတူစားတဲ့အတူတူသွားတဲ့အတူတူအိတ်တယ်အိတ်တဲ့နေ့တွေမှာလဲသူတို့အတူရှိလိမ့်မယ်ယေရှုကပြောပြီးသားခေါင်းချစရာနေရာမရှိဘူးဆိုတော့ဒါသူတို့ခရီးစဉ်တလျှောက်ကယေရှုနဲ့တော်တော်လေးကိုသွားကြဘူးတယ်။ယေရှုအိတ်တဲ့ချိန်နဲ့သူတို့မအိတ်တဲ့ချိန်နေလည်းရှိရလေ။လေပေါ်မှာအတိတ်ဘယ်ကအတူစားအတူသွားအတူအိတ်ယေရှုနဲ့ခရီးထွက်ခဲ့ရတာ။၃နှစ်ခွဲကို revival ကတစ်နှစ်နာတစ်နှစ်လုံးမဟုတ်။၃နှစ်ခွဲစလုံးဇက်တိုက်လုပ်တာ။နေ့တိုင်းကြတာ။ hallelujah hallelujah miracle ကိုတောက်လျှောက် miracle after miracles ပဲသူတို့မြင်ခဲ့ရတာ။ဒီလောက်မြင်တဲ့တပည့်တွေကိုယေရှုကမင်းတို့အဟုတ်ကြီးထင်ပြီးတော့เยรูซาเล็มအပြင်မထွက်နဲ့နေအောင်ဒီမှာပဲဘာလို့စောင့်အောင်လဲကောင်းကင်တကူစောင့်ပါမယ်က
ျွန်တော်တို့ရဲ့အတ္တဟာကျွန်တော်တို့ပြည့်နေပြီလုံလောက်ပြီအိုးလုံးမရှိတော့ဘူးထပ်ဖြည့်ပါအောင်ဆိုရယ်ဆန္ဒတွေမလို့လိုချင်တဲ့ဆန္ဒတွေပျောက်နေတယ် spirit of hunger ဆိုတာအရင်အရေးကြီးတယ်အဲ့ဒါတကယ်စုဂျေစုပဲစာငတ်တက်တဲ့စိတ်ဝိညာဉ်စာနေတာအဲ့ဒီစာလောင်မှုမရှိတော့ရင်ဘုရားခင်သုံးလို့မရတော့ဘူးကျွန်မိမကအိုးလုံးမရှိတဲ့ခါမှာစီမရှိတော့ဘူးဘုရားသခင်သုံးတဲ့သူတွေကစာနေတဲ့သူတွေRandy Clark ကသူမြင်တဲ့ miracles တွေကို तू ကကြည့်ပြီးတော့ကိုတော်တဲ့ဓာတ်တွေတခုမှမလုံးဝနေတဲ့ထားလိုက်တော့တယ်ကျွန်တော်တဲ့လက်တွေပြတ်တာပြန်ထွက်တာမြင်ကျင်တယ်တဲ့ဘုရားသခင်က तू အလောက်ကြီး तू အလောက်စားတာကိုတော်ကျွန်တော်အဲ့ဒါဆိုရင်လည်း healing သူ့ Jesus ရှိရလို့မခေါ်နဲ့တဲ့စာရန်ရဲ့အကျွမ်းကျင်ဆုံးလက်နက်ကတော့ဘာလဲဆိုတော့ဖျားမတုံးခင် profile ပေးလိုက်တာ healing evangelist prophet apostle American man, man of God. ကျွန်တော်ကအဲ့ဒါလေးခေါ်လိုက်ကြိုက်သွားဆက်မဆက်ကတော့ကျွန်တော်တို့လိုချင်တာ power မဟုတ် profile man တည်တယ်စာရန်စောစောစီစီ profile ပေးလိုက်တယ်အဲ့ဒီခါမှာယုံကြည်သူတွေဖျားလူတွေကမဆက်ကဖြစ်တော့ငါစုကျေးဇူးရပါတယ်ငါဖိတ်သိရပါတယ်အိုးအလွန်မရှိတော့ကိုတော့ပေးပါဦးကိုတော့ထပ်ဖြည့်ပေးပါဦးထပ်မြင်ကျင်သေးတယ် hallelujah resurrection နဲ့မြင်ကျင်သေးတယ် miracle signs and wonders ဒီတက်မြင်ကျင်သေးတယ်ဆန္ဒတွေမရှိတော့ကျွန်တော်တို့က profile လေးရသွားတော့ချိန်နဲ့သွားပြီဘုရားသခင်ကကျွန်တော်တို့ profile ပေးနေတာမဟုတ် power ပေးနေတာပြီးတော့ပြီးပဲဒါမှမဟုတ်ဘုရား power ပေးနေတာ hallelujah ဟောဒီနေ့ power ကိုဆံငတ်ပါအာမင်ဒါကြောင့်မလို့ပေါလုတို့ကဖိလိပ္ပိပြည်ကိုသူတို့ရောက်တဲ့အခါမှာဘာဖြစ်လဲဆိုတော့အဲ့ဒီမှာရှိတဲ့နတ်ဝင်တယ်စာတန်ရဲ့ကိုယ်စားလှယ်ပေါ့ဒီမျိုးသမီးဟာပေါလုနဲ့တိလာကိုဘာပြောလဲဆိုတော့ man of god တွေလာပြီတဲ့မင်းတို့ကသူကတိတယ်တခါလေး profile တက်ပေးလိုက်တယ်ပေါ်လူကလည်းသိတယ်ဒါဘုရားသခင်ထံလာတဲ့စကားမဟုတ်ဘူးနတ်ဆိုးထံလာတဲ့စကားယေရှုနာမနဲ့အဲ့နတ်ဆိုးမောင်းထုတ်လိုက်တယ်ထွက်လို့ပြောလိုက်ငါအမိန့်ရှိတယ်ဆိုတော့ပေါ်လူနဲ့သိလာထောင်ကြသွားဒါမှမဟုတ်နိုးထားမှုဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်ဘုရားသခင်ဟာဒီနေ့ကျွန်တော်တို့ကိုဘုရားသခင်ပေးချင်တာ power ကိုပေးချင်တာ profile နဲ့တခါလေးကျရင်ကျွန်တော်တို့ကိုရက်ပေးလိုက်တဲ့ခါလေးရှိတယ်ကျွန်တော်တို့မှာဟာငါစုဂျေစုရှိပြီကွာငါဘိတ်သိမ့်ရှိပြီကွာယင်တော့တယောက်မှအနာမပြောက်တော့ကြတော့နေဘူးထဲမှာတယောက်မှပြန်မလာအောင်လူနာတွေလိုက်ရှာပြီးဆူတောင်းတယ်။အရန်လဲပြောက်လာရောဆူတောင်းခံရင်တော့မတောင်းပေးချင်လာတော့ဒါဟာမှားတယ်။အာမင်။ဘုရားသခင်ကကျွန်တော်တို့ကို miracle after miracle ဘုရားသခင်ကထပ်ပြီးတော့စာငတ်စေချင်တယ်။ hallelujah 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 ။အဲကြောင့်ပေတရုကတမန်တော်သုံးပါလေ healing လုပ်တယ်။ယေရှုနဲ့ ministry သွားတော့ကလည်း healing လုပ်တယ်။တမန်တော်3မှာလည်း healing လုပ်တယ်တမန်တော်9မှာလည်း healing လုပ်တယ်တမန်တော်6မှာလည်း healing လုပ်တယ်တမန်တော်9ရဲ့အဆုံးမှာလည်းတည်တဲ့သူတွေကိုထားစီတယ်ပေတရုက miracle လုပ်နေတုန်းပဲ chapter တိုင်းမှာလုပ်တယ် hallelujah တမန်တော်ခစ်ကဧဝံဂေလိရဲ့ standard ကဒီနေ့ရက်က standard နဲ့မပြောင်းပြစ်ဖို့လိုတယ်အာမင်သူတို့ရဲ့ evangelism ဟာယေရှုထမြောက်ခြင်းတကိုးနဲ့တည်တည်ခံတာ hallelujahကျွန်တော်တို့ဟာကျွန်တော်တို့ရဲ့ဘဝမှာဘာဖြစ်ဖို့လိုလဲဆိုတော့အထက်မှာလွတ်တော်အိုးလက်တော်အိုးတကယ်ကိုထပ်ဖြည့်အောင်ပါဆိုတော့စာငတ်မှုနဲ့နေနေတဲ့အိုးမြေဖြစ်ဖို့လိုပါတယ်အဲ့ဒီအိုးတွေကိုပဲဘုရားသခင်ဆီးဖြည့်ပေးတာပါအဲ့ဒီလူတွေကိုပဲဘုရားသခင်အသုံးပြုတာပါဓမ္မရာဆိုရင်စတုဒ္ဒဆောင်အခန်းကြီး1မှာစတုဒ္ဒဆောင်အခန်းကြီး1အခန်းငယ်ဘယ်လောက်မှာလဲဆိုရင်ခန်းငယ်7နှစ်မှာအခန်းကြီး2အငယ်7နှစ်ဒါလေးကအရေးကြီးတယ်အငယ်7နှစ်မှာကြည့်အောင်စတုဒ္ဒဆောင်အေလိရှေဒီကြည့်မြင်လင်ငါအဘဣတရေလယထာဣတရေလမြင်းမာတကားဟုဟစ်တော်လေနောက်တစ်ဖန်အေလိယကိုမမြင်ရမိမိအဝတ်ကိုကန်၍နှစ်ပိုင်းဆုပ်လေဒီမှာဒါအရင်အရေးကြီးတဲ့အခန်းပဲမိမိအဝတ်ကိုကန်၍နှစ်ပိုင်းဆုပ်လိုက်ပြီအေလိယရဲ့ဝတ်လုံးဗိတ်သိမ်းနှစ်ဆောက်စာငတ်တဲ့အတွက်ကိုကိုသူဘာလို့ရလဲ empty လုပ်လိုက်တယ်။ဘာလို့လဲ तू ဝစ်ချင်တာအပေါ်ကအဝစ်ဖြစ်တယ်။ဟမ် तू ဘာလို့ရလဲဆိုဒီအဝစ်ကရှိနေရင်ထပ်ဖြည့်လို့မရအောင်။ကျွန်တော်တို့ကတခါလေးကျရင်ရှိနေတဲ့အရာနဲ့ satisfy ဖြစ်သွားတတ်တယ်။ခြေနဲ့တင်းတိမ်ရောင်ရဲတဲ့အခါဖျားထပ်ပြီးလို့မရတော့ဘူး။ကိုအရန်ဖျားသုံးပြီးလို့အရန်ခံစားပြီးတော့တစုံတယောက်လို့ဖြစ်နေပြီးလို့ခံစားဖျားဆက်သုံးလို့မရတော့ဘူး။ဒါကြောင့်ကျွန်တော်တို့ဘဝမှာဘာဖြစ်လို့လဲအေးလီရှဲလို့ပဲမိမိရဲ့ profile နဲ့အားလုံးနှစ်ပိုင်းဆုံးရဲဖို့လိုအပ်တယ်။မိမိရဲ့အခုဖျားသုံးနေတဲ့ဂုံရည်လက္ခဏာတွေကဒါဒီလောက်မရဘူးကိုတော့ဒီထက်စာငတ်တယ်နှစ်ဆပေးပါဆိုပြီးအေးလီရှဲကတော့အင်ဂျီကိုချွတ်လိုက်တာမဟုတ်ဘူး။ချွင်ပြန်ဝစ်လို့ရတယ်။နှစ်ပိုင်းဆုပ်လိုက်တာဆွဲဖြဲပလိုက်တာပြန်မဝစ်ဘူးဆိုတဲ့အထိပ်ပဲ။
Hallelujah. Hallelujah. Nga di long ne do nga aim ma pyan nai u. Pyan ho ma prophet di nga o nau lite. Ah ne Eli she ga ai angel o na pai swae phe pi lo tu ko tu naked lop lite. Tu empty pi twa bi. Ba ma shi do u. Ko lo chano ba ma mhou ba. Chano sa ngat de. Chano double portion ko lo chin de. Chano Eli she nau ko like khe da ba. Miracles di miracles di thau shao myin khe da ba. Eli she thau shao tat thi khan khe da. Ti de tu bdu blo pyan tha de. Ha mhou so ma ye ta blo pyan shin la de. အကုန်ပြောလို့ဗောအေလိရှေသူ့လက်ထက်မှာ तू မမြင်ဘူးလေမုတ်ဆိုးမရဲ့တာကိုနှုတ်ခမ်းချင်းကပ်ပြီးတော့ဆူတောင်းပြီးပြန်တေတာနေထလာ तू မမြင်ဘူးအေလိယာတက်တေခံလို့ तू ကြားဘူးလား तू အတူတူသွားတော့အေလိယာလည်းပြောပြမှာအဲ့တော့ तू လည်း तू လက်နေရဲ့လည်းရောက်ပုံစံနဲ့ပြန်လိုက်လို့တာအေလိရှေကအတိတ်ပဲကအေလိယာက miracles တွေအများကြီးအေလိရှေကိုတက်တေခံဘူးတယ်ထောက်လျှောက် तू တို့နှစ်ယောက်ရဲ့ခရီးစဉ်တစ်ချောင်းမှာအေလိယာကတစ်ချိန်လုံး testimony တွေကိုပြောပြတာဟာဘေလူနာကိုဆူတောင်းတော့ဘလို့ငိမ့်သွားလားမုတ်ဆိုးမရဲ့အိမ်မှာတော့မုတ်တရားဘလို့မကုန်လားဟဲ့အေလိရှေဒါရီကိုပြန်လုပ်ရတာချောင်းမှာခေရီချောင်းမှာရောက်တော့ငါ့ကိုကြီးအားတွေကဘလို့လာကြွေးတာအားလုံးအေလိရှေ testimony ကိုအကုန်ကြားဘူးတယ်တသက်ခံချက်တွေအကုန်လုံးထောက်လျှောက်ကြားခဲ့ဘူးလားဒီလောက် miracle အကြောင်းတွေကြားဘူးတဲ့အေလိရှေကနောက်ဆုံးဘာလုပ်လိုက်လဲဆိုတော့သူ့အင်ဂျီသူအကုန်ဆွဲဖြဲပလိုက်ပြီးတော့ကိုတော့ကျွန်တော်ဘာမှမဟုတ်ကျွန်တော်လိုချင်သေးတယ်ကျွန်တော်တို့ရဲ့ဘဝမှာလိုချင်သေးသလားလို့ဘုရားသခင်ကမေးနေတယ်ကိုဒီနေ့မှာအိုးအလွတ်ဖြစ်စေပါအိုးအလွတ်ဖြစ်စေပါဘာတွေနဲ့ပြည့်နေလဲဝိညာဉ်တော်ရဲ့ဖိတ်သိမ်းလာလို့မရအောင်ဘာတွေနဲ့ပြည့်လဲ entertainment တွေနဲ့ပြည့်နေလားလောကအရာတွေနဲ့ပြည်နေလားလောကတည်င်းနေနေပဲပြည်နေလားဒါတွေနဲ့အယံပြည်သွားတဲ့ခါမှာဝိညာဉ်တော်ကိုကျွန်တော်တို့နေရာပေးဖို့မိသွားတတ်ကြတယ်ဒီနေ့မှာဘုရားသခင်ကပြန်ပြီးတော့ remind လုပ်နေတယ်ပြန်ပြီးအားလုံးကိုသတိပေးနေတယ်ငါတို့တန်ရှင်းသောဝိညာဉ်တော်ကိုတော့ဟုတ်ကျွန်တော်ဒီလိုအမှုတော်ဆောင်မဖြစ်ချင်ဘူးနော်ကိုတော့ကျွန်တော်ဒီလိုအသုံးတော်ခံနေဆိုတဲ့ဘဝနဲ့ခြိဆောင်ခြင်းမပြန်လာချင်ဘူးနော်ကိုတော့ကျွန်တော်တို့ဒီထက်သုံးပါဦးဒီထက်ဖိတ်သိမ့်ပါဦးနှစ်ဆလိုချင်ပါသေးတယ်ဒီထက်ဘုရားသခင်ချီးမြှောက်ပြီးအသုံးပြုတာတွေလိုချင်သေးတယ်ဆိုကျွန်တော်တို့နှိမ့်ချပြီးတော့ကျွန်တော်တို့အဝိကိုဆွဲဖြဲပြီးလွတ်ပြေးရဖို့လိုအပ်တယ်Hallelujah ဒီနေ့တုံးနေတဲ့အချိန်တွေကိုကျေနဲ့သွားပြီဆိုရင်ဘုရားတုံးလို့မရတော့ဒီတက်စာငတ်နေတဲ့အရာတွေမရှိတော့ဆိုဘုရားတုံးလို့မရတော့စာငတ်ခင်မတော်သူတို့ဒီမင်္ဂလာရှိအကြောင်းမူကားထိုးသူတို့ဒီဝါပြောခြင်းတို့ရောက်ကြလက်တဲ့စာငတ်တဲ့သူတွေပဲမင်္ဂလာရှိတယ်လို့ဘုရားသခင်ကပြောတယ်အဲ့ဒီလူတွေကိုဖြည့်ဦးမယ်တယ်ဘုရားသခင်က Hallelujah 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 ဒီနေ့မှာအားလုံးပဲစာငတ်ပါအားလုံးပဲစာငတ်ပါအာမင်ဘုရားသခင်ကသင်ရဲ့အိုးအလွတ်ဖြစ်စေပါလို့ဘုရားရှင်ကပြောတယ်အာမင်မောရှိကိုကြည့်ကြည့်မောရှိကဟောရက်တောင်မှာဘုရားနဲ့တွေ့ခဲ့တာထိတ်တိုက်တွေးခဲ့တာဖနှက်ချွတ်ဆိုလဲချွတ်ခဲ့ရတယ်ဒဲတွေးခဲ့တာလူတန်းကိုကယ်ထုတ်ခဲ့တယ်ဒါမဲ့လဲလူတန်းကယ်ထုတ်ပြီးရ90ကြာတော့တိနာတောင်ပေါ်ပြန်တက်သွားတယ်ဘာသွားလို့တာဖျားနဲ့ပြန်သွားတွေးတယ်လွန်ခဲ့တဲ့ရ90ကြော်อ่ะတိကြာတော့မဟုတ်ဘူးဘာလို့ဆိုတော့ပတ်တခါကာလာနဲ့ဟိုဘက်ကိုရ90ရှိလို့တိနာတောင်နဲ့လွန်ခဲ့တဲ့ရ90ကြော်อ่ะဟောရက်တောင်မှာဖျားနဲ့တွေးပြီးသားကျွန်တော်တို့ကအရင်ကတွေ့ပြီးသားပဲတသက်ခံတာမပြီးတော့ထပ်တစ်ခါမှမတွေ့တော့ testimony တစ်ထပ်မရှိတော့သူတိနာတောင်ပေါ်သူပြန်တက်သွားတယ် hallelujah hallelujah ဘုရားရှင်ဒီနေ့မှာ horror တောင်ကနေတိနာတောင်ကိုလာဖို့တဲ့ဘုရားရှင်ဖိတ်ခေါ်နေတယ်အာမင်တခါလာလဲမီးလောင်နဲ့ခြုံမဲ့လို့လို့မရဘူးနောက်တစ်ခါတော့ရက်40အစာရှောင်ပြီးသူတောင်ပေါ်တက်သွားပြီဘုရားရဲ့လုံးဝလုံးဝဘုရားမျက်မှောက်တော်ထဲမှာထမင်းမစားရေမတောက်ဘုရားမျက်မှောက်တော်မှာသူလုံးဝဘုန်းနဲ့ပြည့်နေတယ်ဘာဖြစ်တာလဲမောရှိဘွားမှာစာသေးတယ်မလုံလောက်ဘူးဒီထက်လိုချင်သေးတယ်ဒီထက်ဘုရားတုံးတာလိုချင်သေးတယ်လူတန်းအောင်ကဲထုတ်ပြီးပြီတန်းတော့မကောက်ဘူး6သိန်းကြီးပဲတော့မှဒါဟာယောက်ျားကြီးပဲရှိသေးတယ်လူပေါင်းတန်းချီကိုကဲထုတ်ခဲ့ပြီးွားပြီဒါပေမဲ့အဲ့ဒီ testimony နဲ့ तू မရက်သွားဘူးအဲ့ဒီ miracles လေးနဲ့ तू မရက်သွားဘူးအဲကူတူမှာပြခဲ့တဲ့ miracle လောက်လေးနဲ့ तू မရက်သွားဘူး तू ဘာလုပ်လဲဆိုတော့တော်ထဲမှာ miracle တွေဆက်လုပ်သေးတယ်ကြောက်ကိုရိုက်လိုက်တဲ့ခါရေတွေထွက်ထွက်လာသေးတယ် तू ဘာဖြစ်လဲဖျားကိုဆက်ရှာတော့မင်းအဲ့ခါဖျားကသူ့ကိုကောင်းကင်မှာရှိတဲ့တဲတော်ရဲ့ပုံစံကိုဘုရားသခင်ကပြလိုက်တယ်အဲ့တော့မြေကြီးမှာဘုရားကပြန်ဆောက်ခိုင်းတယ်ဒါပေမဲ့မကျေနပ်ဘူးပြန်ဆင်းလာပြီးနောက်တစ်ခါပြန်တက်ပြီးတော့ရက်40နောက်တစ်ခါပြန်တက်သွားတယ်ဘာလဲမောရှိအထဲထဲမှာလွတ်တော်အိုးဖြစ်နေတယ်ထပ်ဖြည့်မဲ့အရာထပ်ပြမဲ့ယူပါယုံတွေအတွက် तू ဟာအစင်သင်းရှိနေတယ်ထပ်ပေးအောင်မဲ့ဗိတ်သိက်ချင်းတွေအတွက်အစင်သင်းရှိနေတယ်မိမိရဲ့ဒီနေ့အိုးကိုမိမိရဲ့ဒီနေ့ဘုရားသခင်သုံးမဲ့ဒီနေ့ဒီ CO ကိုအလွတ်ဖြစ်စေပါဘုရားသခင်ထပ်ဖြည့်ပေးဖို့အတွက်ဒီနေ့မှာအိုးအလွတ်ဖြစ်ပါလို့အားလုံးအားပေးကြတယ်ဒီနေ့မှာထပ်ပြီးတော့ဖြည့်ပါဖြည့်ခိုင်းပါဘုရားကျန်နာတွေနဲ့မပြည့်ပါစေနဲ့ကျန်နာတွေနဲ့ကျွန်တော်တို့မရက်တန်သွားပါနဲ့ဟာလေလုယာဟာလေလုယာယောရှုကဘုရားမျက်နှာသူရှာတယ်ထွက်မြောက်အခန်းကြီး33လောက်မှာအားလုံးခဏလောက်ကြည့်အောင်နော်အားလုံးခဏပဲကြည့်သွားမှာအကြာကြီးမကြည့်ဘူးကျွန်တော်တို့ထပ်ထိုင်ကောင်းလို့ကြာဝိုင်းလေကျွန်တော်တို့ပြီးမှာမဟုတ်တော့
อารมณ์ขนาดเราจี้ยาวสมัครแหลมมาเลยขนาดจะจ่ายลิจี้ยาวสมัครมาแหลมจีดอจำไปขนาดไปอารมณ์ทำอย่างต้องจะต้องแข่งเงี้ยพวกเรามาเลยส่วนนี้จะเสียกูอารมณ์จี้ยาวเนาะต้องจะต้องจะเสียเตโรดข่าววันไหนมูติงใดยันนี่ดีกูมีเนี่ยลูกพาวโนดีท่าวิตีตีมิมิโรเตโรข่าววันไหนกู้เกวจ่ายอารมณ์กู้เกวเลยพี่อายมูติงเส้นอะไรพี่อายพาวโนเส้นอะไรอารมณ์วอชเลือดอาวิกันเองเทโรกูลงท่าวิโนท่าจ่ายอันนี้ทศเดียมาถ้าเราพยายามดีสวยเข้มงวดจริงนกสัตว์นี่ดูมโหสถเนี่ยมีเนื้อเชิงสายวีนกสัตว์ตัวมุ่ยอะไรเอาไปดูตัวจีเลยสูยอชูจีเนี่ยยอชูว่าตุสยามโหสถพยายามตัวเราสิวันซ่ามโหสถเนี่ยพยายามเนี่ยจะมาใช้ relationship กับ steady load ตัวมโหสถยีเรศเอาดีไปพัฒนาโมพูมโหสถเนี่ยพยายามจะมาใช้ encounter ตัวลีลาตัวอะไรเอาตัวลีลาพี่ตัวไอ้ encounter ตัวพันเนี่ยตัว encounter ก็ knowledge อยู่กับเราหมดผู้ encounter ก็ information อยู่กับเราหมดผู้ encounter ก็ตัว impartation อยู่กับเรา impartation และ information อะกว่าเลยทีนี้นอกจากเราหน้าท้องเนี่ยก็ช่วยอะ information ไม่ยาวไว้ทำไม impartation ไม่ยาวเอาพยายามเต็มนอกจากเราหน้าท้องนี้เนี่ยไอ้ที่ encounter ก็เต็มพอมาเปลี่ยนเทียนชาสิจนะ impartation ไปจนะ impart ลงไปจนะเต็มพอเปลี่ยนกุศลตัวสิจนะแต่ช่วย information โอ้โหจำไปละมาลังเงี้ยดีจันทร์เราตีอาหัวได้ด้วยส่วนเพจจะไม่ลังน้องไม่สนพาจังหอมเลยกอดขาเลยแกจูมันนี่โอ้โหจะไม่พัดดมไม่สุดถ้าทีจังพี่เราเด้ทีจังเบี้ยวพี่สุดโอ้โหจะไม่พัดดมไหมโอ้ถ้าโอ้ลูกสุลูชินโอ้ถ้าทำไมยาวจนสตูดาสองขั้นจีลีก็จูเราอะแม่ลูกยาเลยพับบีดามาพับสุดเลยโตลงมาพับบีไว้มาพับผัวชีดเลยทำให้จันทร์รุ่นมาเชื่อตัวเนี่ยพี่อะไรกันตะเข้าเลยตะเข้าพิมพ์ยามาดูแต่ข้าจะเห็นดีจังพูดยาลุ่นแรงไล่เนี่ยนับจะจังพยาสิครับพี่ว่าสิพยาที่เห็นฮะที่มาพาตัวยาเลยสูรุษีพยาเย่ impartation ยอชูกับมอชีเนี่ยพยาเนี่ยจามาสิเด็กที่เก็บ encounter มันเนี่ยเชิงสั่งด้วยนี่เด็กนักสั่งนี่เด็กหายอยู่ตัวจีนี่ละตัวบาปเชลเลยสูงอะไรที่เลเวลโลจันเนี่ยอะไรที่โลจันนี่มูโลจันนะมอชีจังเบงอาเปียนตัดที่มาแข่งจิ๋วอากูไรเนี่ยที่ experience ยามหากูไรเนี่ยพี่ฮานเนี่ยดูบัวไหมฮาเลลูยาสมัยวิกเกอร์ว่าจะอยู่แบบตัดที่ขันลุ่มยาวูมอชีจะอยู่แบบตัดที่ขันลุ่มยาวูเปิดรูจะอยู่แบบตัดที่ขันลุ่มยาวจะน้องบัวมาพับเชลตัดที่ขันไหนยามไอ้ตัวโยชูบาลูเลสโรอังเกสเจมาพัจยาวทาวราพี่ฮานดีสวีคิมอนจิงโอนอสเซตีนิดูมอชีเนี่ยมันจะเชื่อใจนอสเซตอมุยมอชีดีตัดเทโดเปียวินโอคาตุยละท้าวนอีตาโยชูมีดอลูเลนดีเตโรมามาทบเอเนียตู้มาทั่วตัวไอ้เทียนนี่กูรอดฉันเอาหนีเจนี่ละที่มาไปฉันเอาหนีเจนี่ละที่มาไปฉันรอดแต่เชนเอาสูเลยมาปีเดียวกูว่ามอนี่ที่มาตู้มาทั่วผู้ฮาเลลูยาฮาเลลูยาเอเมนน้อยตาโยชูดีเตโรเลยตู้มาทั่วผู้ดีแอนคาวเตอร์ตู้ใจเดมอเชตีน่าตองบอดตัดตัวรอเลยโยชูไล่ตัวเลยพาลูกมาเลยเฟซบุ๊กเลยไม่ใช่ไวไฟเลยไม่มีตัวจีมันเตี่ยวเทเอามาอารมณ์เปลี่ยนนี่จ้ะพี่ไม่หมอชิเซนละเด็กขามาตัวไอ้กลอรี่ตัวโลจินะไอ้ที่เพรสเซนส์ก็ตัวโลจินะเอามาพาร์ตี้ชีทำไมอ่ะพอมาเราเพรสเซนส์ชีมันตัวดาวสังเกตฮาเลลูยาเอาก็หาตัวมาสังเกตผู้อเมนจะจันทร์รู้ก้าวทีนี้มาทับชีบ่าโอ้งสุดเลยสังเกตมุริชีละหมอชิอ่ะไปตีกูเอาคนนั้นเสียกูคุยไปบ้างทำไมข้างในพี่อยู่เว็บบอร์ดเราย่อชูไปช่วยบ้าบลอเลยยังเมาต่อไปติดเชนสังเกตปีดอเนียปีเดทุเรียวพิจารณาอันโอเวอร์ต้องพิวเลยฮาเลลูยาฮาเลลูยาฮาเลลูยาที่นี่ยาสาบีดอเชนเอาลุตตามาลุตโตอูพิสีบาอาลูอาบีเจเน่เจ้าหน้าที่ตัดยาเนมาโตเนมาโตเนมาโตงาเราประมาณเลยส่วนยิ่งแต่มายาส่วนสตูด้าสองคันจีกูสตูด้าสองคันจีกูมาแข่งเอ็ดมาทุกครับพระเฟรเอลิเชดีพระเฟรมีโอดาที่เอากูเข้าไปตีเข้าสี่ล้ออีสี่ผู้ก็อยู่กินเล็บยี่ยามมีโอดูตัวล้อยาวตัวขาเนินสีดาโยเซฟอีตาเยฮูก็ชาอยู่ตุ้งทันตัววันเลี้ยตู้ก็ตุ้ยปังบอสูเรก้าทวัดสี่อยู่ตุ้งแกเนี่ยตัวเข้าไปเลยอีสี่ผู้ก็กันอยู่ตุ้ยขังบอไนสี่ก็ลองเลี้ยทารับพิจารณา
ဒီတပည့်ရဲ့စီဘူးမဟုတ်ဘူးဒီစီဘူးကဒီတပည့်ရဲ့စီဘူးမဟုတ်ယေဟုအပေါ်မှာစီလောင်းရမယ်ဆိုတဲ့ပရိုဖက်စီဟာစီတော့စီပေါ့နော်ပထမစီရောပရိုဖက်စီဒီပရိုဖက်စီဟာဘသူ့ကိုပေးရလဲဆိုတော့အေလိယကိုပေးခဲ့တာဒါမှရဆိုရင်တတိယဆုံးအခန်းကြီး 他们埃利耶夫古被对巴苏的，prophet表姐呢被对钱哈，埃利亚个人被给他。阿达埃利亚个嘛被对来福，嘛比呗呢，刚领得多呗。巴不罗来说埃利先死了，都变多了。阿兰古潘森比勒卡皮亚的钱也变哪有？巴不罗阿丹死了，那阿丹古impartition被给他皮亚的钱，哈利路亚。地面基也闹拉罗没。 อยากขึ้นหาตัวบัวมีอาเปียไม่หาอารมณ์อาดันยันลาเราไหมบ้าบลูเลยอาดันเทวพิยาอิมพาร์ติชันไปเลยบ้าบลูอิมพาร์ติชันเนี่ยส่วนปงตะแทนตูเรอิมพาร์ติชันอาดันก็ตะปงเซนเนี่ยออปเปอเรตโลโลยาเลยพิยาตะขินเกตุแม้ไอ้ไปติดเชิงกูเปียสีตัวสีดาอาดันเย่อเปียจังพิเดจันเราเลยคือยูไซบูโลเลยแล้วเอลียากะเลยเอลิเชโกไปติดไปเลยพี่เอลิเชอะกูที่สีบุตุมาสิ กูสีกูบาลูไล่ไปเลยสอโปรเฟตอเมโยดาเดียวสิอยู่ตัวรวยไปไล่ไปที่โปรเฟตอเมโยดาเดียวสอโปรเฟตจ้องตาบ่ที่เอสโอปีบ่ตัวเดอะสกูลออฟโปรเฟตโปรเฟตอเมนตัวโปรเฟตจ้องตาอ่ะที่จ้องตากะสีสีอ่ะที่เสียตุสีหมดตัววิญญาณพากันสีฮะสิอ่ะทักกะยောက်ล่ะสิอ่ะทักกะพยาธิคินออเดอร์ลุกท่าละพยาธิคินเม่งน่ะอ่ะดีสีโอตัวได้คํามามะล้วยสิเนี่ยมาบีแล้วมาไปได้เนี่ย ฮาเลลูยาดีสิโอกางๆเต็มหมดเลยดีสิโอกางๆเต็มหมดเลยเตยแจ่งเลยพะยะอะเต็มแห่ရှင်บะยินนี่โอไปเต็มเนี่ยยောက်ลามาบาจี้มาได้อลุนี่โอลุกขึ้นยาลามาบาทําไมกางๆเนาะไก่วาบ่รู้เลยทิ้งวาบ่รู้โลอะเดไอ้คํามาเอริซีบูตุยได้ชะได้คํามาเนี่ยเยฮูอะเปอมาล้องชะบะไล่ติเป็นอีตรีลาบะยินเนี่ยมาไปเต็มเลยรู้เปียวบาเกนอดี prophecy ฮะลงแก่ได้2ปองมะซวาเลยอ่ะเอลียาโอพะยะทะคินไปเกย ဒီအချိန်မှာအေလိရှေတော်မင်းရဲ့ဆွေမှာတော်တော်လေးကိုဝါကျင်သွားပြီနှစ်တည်းရမ်းကြပြီတချို့ဘုရားသခင်သုံးမယ်ဆိုတဲ့ဟာတွေကအရင်ထဲကပြောခဲ့တာဒါပေမဲ့ဘုရားရဲ့အချိန်ကိုစောင့်ပါတယ်ယေဟုပေါ်မှာလောင်းနေပိတ်တိတ်ကတော့ဘုရားရဲ့အချိန်ကိုစောင့်ပါတယ်ကျွန်တော်ဒီပိတ်တိတ်ချင်းကိုတော့ကျွန်တော်ကဘာလို့ခေါ်လဲဆိုတော့ကျွန်တော်တို့စိတ်ရှည်ရမယ်တီးခံရမယ်စောင့်နိုင်ရမယ်ဘုရားသခင်အ
ော်တွေ့ရလဲဆိုတော့ရှမွေလရဲ့အပေါ်မှာတွေ့ရတယ်ရှမွေလကဖျားသခင်ရဲ့ယူပါယုံအတန်မကြားတော့တဲ့အီလီရဲ့မိသားစုအောက်မှာကြီးပြင်းလာတာအီလီကဖျားရဲ့ချီကနေထင်ရှားတဲ့ယူပါယုံမရှိတော့နှုတ်ကပတ်တော်လဲနေပါတယ်တဲ့အီလီကစံစာလဲမဖတ်တော့အီလီကဖျားတန်လဲမကြားတော့ယူပါယုံလဲမရှိဘူးအဲ့ဒီအေလီယာသူ့သားတွေကိုလည်းကောင်းကောင်းမဆုံးမနိုင်ဘူး။အဲ့တော့အေလီနဲ့အေလီသားတွေကဖျားနဲ့မသွားတော့ဘဲနဲ့ယူပါယုံမရှိဘဲနဲ့တိုင်းပြည်ကိုဥဆောင်နေတာ။ဒါမဲ့လေရှမွေလကငငယ်လေးမအဲ့ထဲမှာသူကြီးပြင်းလာတာ။သူဘာလို့ວ່າလဲဆိုတော့တော်ပြီကွာဆိုပြီးတော့သူလှုပ်ချင်တာထားမလို့။သူဘာလို့ວ່າလဲဆိုတော့ဖျားရဲ့အချိန်ကိုသူစောင့်ရတယ်။ဂျိုးဘိတ်ဒိတ်တရသင်တစ်ခါကြာရင်ဖဲမဖြစ်ဘူးကွာ။ဖဲမဖြစ်ဘူးဘိတ်သိမ့်ချင်းဟာအမြဲတမ်းမျှတပါတယ်ရောက်လာတာသူ့အချိန်မှာအမြဲတမ်းလာပါတယ်ဟာလေလုယာဒါဝိတ်ကညီကို၈ယောက်ညီကို9ယောက်နဲ့အတူတူအိမ်ထဲမှာမရှိပါဘူးဒါပေမဲ့အချိန်တိုင်းသူ့ရှိကိုထိုက်ရိုက်ရောက်လာတာတယ်အာမင်ရောက်လာတယ်ဆိုတော့တွေ့ရတယ်ဟာလေလုယာအဲကြောင့်ဒီမှာလဲရှမွေလကိုဖျားသုံးဖို့အတွက်သူ့အမိဆက်ကပ်ခဲ့ပြီးသားသူ့အမိမြင်ခဲ့ပြီးသားဒီအိမ်မှာဖျားရဲ့အိမ်တော်မှာဖျားနဲ့တွားလာရသူမရှိတော့ကိုတော့ကျမအိမ်မှာကလေးရလဲတယောက်ပို့သွားတာပဲရှိလိမ့်မယ်ကိုတော့အိမ်မှာယူထားလိုက်ဆိုဖျားအိမ်ကိုသူပေးထားလိုက်တာဖျားအိမ်မှာလိုနေရဆိုသူသိတယ်အဲ့ဒီအခါမှာဒီကလေးကိုသူစက်ကတ်ထားတာဖျားဒီဟာနာရဲ့ prayer ကိုသူကောင်းကောင်းသိတယ်ဟာနာရဲ့ဆုတောင်းချက်ကိုဖျားဘယ်တော့မှမမေ့ဘူး
ဒါကြောင့်မလို့ဘုရားသခင်ဟာအီလီတို့ဟာဘုရားသခင်ကဖယ်ထားပေမဲ့လေအချိန်သူတို့စောင့်တယ်။ဟိုအီလီနဲ့အီလီရဲ့သားတွေကတရက်အတွင်းမှာအကုန်လုံးတေကုန်တယ်။အဲ့ဒီအချိန်ကြမှာကလေးတယောက်မွေးလာတယ်။အဲ့ကလေးနာမည်ဣခဘုလို့ခေါ်တယ်။ဘုရားသခင်ရဲ့ဘုံကထွက်သွားပြီတဲ့ဒီဖတ်ဖြစ်သွားပြီ။ဘုရားသခင်ရဲ့ဘုံတော်ထွက်သွားပြီ။အဲ့ဒီအချိန်မှာဘုရားသခင်ကခေါ်ရင်ထူးတယ်ဆိုတဲ့ရှမွေလာရှိနေတယ်။တယောက်ကတော့မထူးတော့ဘူးတယောက်ကထူးတယ်။တပြိုင်တည်းထဲမှာတခစ်ထဲမှာမိသားစုနှစ်စုပေါ်လာတယ်။တမိသားစုကမထူးတော့ဘူး။တမိသားစုကဖျားထူးတယ်။တမိသားစုကဘိတ်သိမ့်မရှိတော့တမိသားစုကဘိတ်သိမ့်ရှိတယ်။ကျွန်တော်တခါတခါမှသူများတွေဘိတ်သိမ့်မရှိဘူးပြောတဲ့အချိန်မှာကျွန်တော်တို့အိမ်မှာရှိတယ်လို့ဖြေနိုင်ရမယ်။သူများအိမ်မှာဣခဘုတ်ရှိတဲ့အချိန်မှာကျွန်တော်တို့အိမ်မှာရှမွေလာရှိတယ်လို့ဖြေနိုင်ရမယ်။အဲ့ဒီရှမွေလာကဘာဖြစ်တော်လဲဆိုတော့ဘိတ်သိမ့်ကိုတင်စာငဲ့ရင်တခါတခါမှအီလီလိုမိသားစုထဲမှာတော့မှရှမွေလာလူပုဂ္ဂိုလ်ပေါ်တယ်။အာမင်။ဘိတ်သိက်ကိုတကယ်စာငဲ့ရင်ဟာလေလုယာအကြောင်းပြချက်မရှိဘူးဘိတ်သိက်ချင်းကိုသင်တကယ်ရှာနေရင်အဲ့ဒီဘိတ်သိက်ချင်းကသင်ရှိကိုတိတိကျကျရောက်လာမှာရှမွေလကထင်ရှားသောယူပါယုံမရှိတော့တဲ့အေလီရဲ့အောက်မှာကြီးလာတာဒါပေမဲ့ तू ကလေနိုင်ငံရဲ့တိုင်းပြည်ရဲ့ prophet ဖြစ်တယ်ရှမွေလပြောသောစကားတခွန်းကိုမှပြက်စီတော့မမှုတဲ့ဘုရားသခင်ကအဲ့ဒီလို prophet ကဘယ်ကကြီးပြင်းလာလဲအေလီရဲ့မိသားစု तू မြင်သမျှ तू မြင်တဲ့အမှုတော်ဆောင်တွေကတယောက်မှမကြီးထွားဘူးအဲ့မအေးလီရှမွေလာကအဲ့ဒီနေရာမှာဘုရားဖိတ်သိလာတာဒိဗေကပါလဲဘုရားတုံးမဲ့သူဟာအကြောင်းပြချက်မရှိဘူးဟောသူ့ကြောင့်ကဟိုလူကြောင့်ကဒီလူကြောင့်ကဆိုတာမရှိဘူးအဲ့ဒါမားတယ်အဲ့ဒါမားတဲ့ definition ပဲဘုရားတုံးမဲ့သူဟာဖိတ်သိကိုမြင်အောင်ကြည့်တတ်တယ်အာမင်ဖိတ်သိချင်းကိုမြင်အောင်ကြည့်တတ်တယ်ဟာလေလုယာသင်ကဒီနေ့မြင်နိုင်ရမယ်ဒီအခန်းလေးထဲမှာနေနေတဲ့လူတယောက်မှမရှိတဲ့နေရာမှာသင်ကဖိတ်သိချင်းကိုမြင်နိုင်ရမယ်Hallelujah. ဒါကြောင့်ဘိတ်သိက်ချင်းဟာမြင်မရတယ်ဆိုတာအီလီယာအီလိရှေကိုပြောခဲ့တဲ့စကားပဲ။ဟောကျွန်တော်တို့ဟာမြင်တတ်ရမယ်။ရှမွေလပဝင်းချင်းမှာကြည့်စရာဘိတ်သိက်ချင်းမရှိဘူး။ဒါပေမဲ့မြင်သွားတယ်ဘုရားသခင်သူ့ကိုအဲ့ prophet ဘိတ်သိက်ပေးတယ်။အာမင်။ဒါကြောင့်ဒီဘိတ်သိက်ချင်းဒီเนาะကျွန်တော်တို့အချိန်တန်တဲ့အခါမှာဘုရားသခင်ကျွန်တော်တို့အပေါ်မှာလောင်းလာတယ်ဆိုတဲ့ဘိတ်သိက်ချင်းဖြစ်ပါတယ်။နံပါတ်၄ကိုသွားရအောင်။နံပါတ်၄နံပါတ်၄ကတော့ဘာလဲဆိုလို့ရှိရင်ဘေတလမှာလောင်းခဲ့တဲ့စီဖြစ်တယ်ကပောက်ကျန်ခန်းကြီး28မှာကပောက်ကျန်ခန်းကြီး28အခန်းငယ်18 19မှာ18 19ဖျောက်ကပောက်ဦး28အငယ်18 19နနဆောဆောရာကုန်သည်ထားပြီးခေါင်းအုံးသောကြောက်ကိုယူသဖြင့်မှတ်တိုင်ဖြစ်စီလျက်ထူထောင်ပြီးလင်ကြောက်ထိတ်ဖြားအပေါ်၌စီကိုလောင်းလေ၏ထိုအရက်ကိုလည်းဘေတလအမည်ဖြင့်မှဲ့လေ၏ထိုမျိုး၏အမည်ဟောင်းကဥလံလူစာဟုသတည်းဒီဘေတလဒီဘေတလတော့ဒီ prophetic preacher တွေအနေနဲ့စကားအရဒါယေရုရှလင်ဖြစ်တယ်။ဟိုတခြားဘေတလမဟုတ်ဒီဘေတလယေရုရှလင်ဘေတလနာမည်ပြောင်းလိုက်တာသူကဘေတလဘာလို့လဲဆိုဖျားသခင်ရဲ့အိမ်တရက်ကြိုင်တိဆောက်မယ်ဖျားမျက်မှောက်တော်ဒီမှာရှိတယ်။အဒီကြောက်က scholar တွေရဲ့ command ချက်ရော prophetic pattern အရကျွန်တော်ကြည့်တဲ့အခါဒီနေရာဒီ Abraham ရစ်ပူဇော်ခဲ့တဲ့နေရာဖြစ်တယ်။ကြောက် Abraham ရစ်ပူဇော်တဲ့နေရာမိုးကောင်းကင်ပွင့်နေတယ်အဲ့ဒီနေရာမှာကောင်းကင်တမန်တွေတက်လိုက်ဆင်းလိုက်လုပ်နေတာကိုမြင်ရတယ်။ဖခင်ရဲ့ဘုံဗိမာန်ကိုတွေ့ရတယ်။ဒါကြောင့်အဲ့ဒီနေရာကိုဗိမာန်တော့စောက်မယ်ဆိုပြီးတော့ယေရုရှလင်ဖြစ်လာခဲ့အဲ့ဒီနေရာ။အဲ့တော့ဟိုဘက်ဘေဒလာနဲ့ဒီယေရုရှလင်ဘေဒလာကပ္ပဝုကျ28ဘေဒလာဟာမတူဘူး။ဒီအရာဒီယေရုရှလင်ဖြစ်တယ်။ဖခင်မျက်မှောက်တော်ရှိတဲ့နေရာပဲ။အဲ့ဒီနေရာမှာယာကုပ်ကဘာလုပ်လဲဆိုတော့အဲ့ကြောင့်စီလောင်းပလိုက်တယ်။နောက်ပိုင်းမှာတော့ရှောလမုန်လက်ထက်မှာအဲ့မှာဗိမာန်တော်ဖြစ်လာတယ်။အဲ့ဒီနေရာဟာဆေဘုတ်တဖို့တွေယူလာတဲ့နေရာဖြစ်လာတယ်။ဒါကြောင့်ဆေဘုတ်တဖို့ရှိတဲ့မြောက်ဒီနေရာကိုကျွန်တော်ယူလာပါမယ်တဲ့။ယာကုပ်ကယာကုပ်ဆိုတာ Israel ပဲ။ဒါကြောင့် Israel ကနောက်ပိုင်းမှာအဲ့ဒီနေရာမှာဆေဘုတ်တဖို့ယူလာကြတယ်ယေရုရှလင်မှာ။မင်းနောက်ပိုင်းထူးဆန်းတာယေရှုရောက်လာတဲ့အခါမာသဲခန်းကြီး16မှာသခင်ယေရှုကမာသဲ16အားလုံးကြည့်ရအောင်အခန်းငယ်ဘယ်လောက်မှာလဲဆိုရင်အခန်းငယ်16မှာရှိမုန်ပေတရုကကိုတော်ဒီခရစ်တော်ဒီဟုသောအသက်ရှင်တော်မူသောဘုရားသခင်သားတော်ဖြစ်တော်မူသည်ဟုရှောက်လေ၏ယေရှုကလည်းရှိမုန်ဘာယောနသင်သည်မင်္ဂလာရှိအကြောင်းမူကားအသွေးအသားသည်ဤအကြောင်းရာကိုသင်အားဖော်ပြသည်မဟုတ်
Kongin bona shido mudo nga kamero di popya ro mudi nga so di ga ten di pederu pi i chao po ma nga ten go nga ti sao mi. A yin nong nga ro ya go si long ge de chao ma. Payman ho sao de. A ku wa ro payman no ma sao do. A ku cha ro patama u zong chay mei sa da da chash. A yin nong a ten no swe se ka lo mo shi. A di ha patama u zong me. Me di chash sura ka nauta movement da mi u pjede. A di movement go ro pya ti kinga pedu po ma nga si long ma le so yin. Pederu so de chao po ma si long me. Pedro sore chao po ma di baitai ko pe me ba chaung le ya goun ne ya tong ga o di chao ko ba lo si laung le pedro ma ko ba chaung di chao ko si laung wa da le ba chaung le so ro kaung kin ne asat twe shi lo naw the si ga ro kaung kin ne asat twe shi de tu ri ko si laung pe me a twe ta di tin ko phaw pya da mo bu kaung kin boun nai shi ro nga khame ro wa phaw pya da khame ro ne yin ni jwan win pi ro intimacy shi de tu ri ko phya thakin a tong pyu ma Tengo piao di nema intimacy u sanga diela. Piane encounter u tamba diela, lochin diela. Pedruga, come on, esatu esi. Pedru bones and gino matina. Alon lematina. Achema, alon of lago di bivota do come. Pedrua, Achema, Jojan, Jojane. Aloha and ore, Pedrua. Pedru pumbiaja do not. Didn't no good or not on a new mon mile. Then lay out lali. Then hore kaja, aloha. Lala ila. Pablo. ကမဲတော်နဲ့အဆက်အသွယ်ရှိလို့အလကားတော့လမ်းမှာမဟုတ်အာမင်တင့်ရဲ့ဖွင့်ပြချက်တွေဒီကမဲတော်နဲ့အဆက်အသွယ်ရှိတဲ့နေရာကနေလာတာဒါကြောင့်အဲ့ဒီ အဲ့ဒီလိမ့်ပြလိုက်တဲ့ဆီကဈေးရန်ကြီးတယ်ဘသူတိလဲဆိုတော့ဈေးမြဲသွားတယ်ထင်တယ်ယူရရှိကာယုကဈေးတော်တိတယ်အခန်းငယ်ဘာလို့ပြောဈေးသွားတယ်သူတွေပြောမှာယူရရှိကာယုကိုပြောတာအခန်းငယ်လေးမှာတပည့်တော်တို့အဝင်ဖြစ်၍ကိုယ်တော်အနံ့မိသူရှိမုန်ဤတာယူရရှိကာယုကထိုစီမွေးကိုဒေနာ၏အပြာ၃၀၀အဖိုးနှင့်ရောင်း၍သူတော်မှာစကန်ဟန်စီလာအသိစီလာတို့ကကျွမ်းတယ်ယူရရှိကာယုကအဲ့နဲ့သူဘာဖြစ်
Mimi di takho pshiliya Dabero miya tonyan ngwe eko saong yue Na yu tatoa jaong la Sodari No tu wawar dhapung man pasan Tu Tu tuwa amyena chan li shi Pasan Ministry ma Tu sakate ka Pasan ni anizong liya Tu wa Eri yura shaka yu ka Mari ka yeshu apo si laong lai dao tu chi biro Amalu amyena tu pshit Hua akong lama lagi tu dah cianu mian lo. Tu bahasa leh so, arah Yesus akan kong di. Eri siar lo bahasa leh so, honor lo dah siap deh. Yesus Kristo, wujud yang wajib. Pihak kini atau umpiu deh, pihak lu deh ko si lama.
င်းဘွားမှာရောဒီနေ့လောင်းဘူးလားဖျားလူတွေမွေးပြီဆိုတင်မကြိုက်ဘူးဆိုဒီဖျားလူဘာရှင်မွေးသုံးတာလဲဒီလောက်ဈေးကြီးတယ်ဟာလျှောက်သုံးစရာလားမဟုတ်ဘူးကျွန်တော်တို့ကစီလောင်းပေးရမှာဖျားသခင်သုံးတဲ့သူတွေပို့ပြီးတော့မွေးလာအောင်အာမင်အဲ့လိုပြောလမ်းနေလို့ပြောမှာမဟုတ်ဖျားသုံးတဲ့သူတွေပို့ပြီးတော့အတရေလုံးဝဖျားသခင်အတရေရှိလာပြီဖျားသခင်ကသုံးတယ်ဆိုတဲ့အရာဝိညာဉ်ကြီးရမှာပဲမဟုတ်ဘူးဒီခန္ဓာပိုင်းဆိုင်ရာမှာလဲဆက်စမဲပြောင်းသွားတာပေါ့နော်ယေရှုခရစ်တော်ကိုသူစီလောင်းလိုက်တာတခါလုံးမွေးထွက်သွားတယ်မဲအဲ့ဒါကိုသူကြည့်ပြီးတော့ဘေးနားမှာယူဒာရှက်ကပြောဒီ honor လုပ်တဲ့အရာနဲ့ပတ်သက်ပြီးသူ့နှလုံးသားမှာမရှိဘူးဒါတော့ယေရှုနဲ့အနီးကပ်လိုက်တာတခါတလေအနီးကပ်လိုက်ရင်ပိုဆိုးတတ်တယ်အနီးကပ်လိုက်တဲ့အခါမှာ honor မလုပ်တတ်တော့ဘူး honor လုပ်ခြင်းကအရင်ရည်ကြီးတယ်ဖျားသုံးတဲ့သူတွေကိုဖျားသခင်ဒီထက်ပို့ပြီးတော့ချီးမြှောက်လာရင်ကိုကလက်ကုတ်တည်နိုင်ရမယ်အဲ့ဒီဖိတ်သိမ့်တယ်မှာကိုပါရမယ်သူများဖိတ်သိမ့်တာတော့အားမရဘူးဆိုရင်တင့်ဘုရားသခင်ဘယ်လိုတော့မလဲယူရရှကာယုတ်ကသူများဖိတ်သိမ့်နေတာကိုဘုရားလူကိုဟိုကဒီလိုလာမျိုးစေ့ပေးဒီလိုစီလာလောင်းပေးတာကိုဘေးနားမှာ तू ကသဘောမကျအောင်ဟာဒီရှင်မွေးကိုတခြားနေရာမှာရောင်းလိုက်ရင်ဘလောက်တောင်မှအကျိုးရှိအောင်မလဲ तू ကဝမ်းမတာပေးနိုင်အောင်ဝမ်းမတာပေးနိုင်အောင်ဒါကြောင့်ကျွန်တော်တို့ဟာဒီနေ့ DC ကတော့ honor လုပ်တဲ့စီဖြစ်ပါတယ် honor လုပ်တဲ့အခါမှာအရင်တတိထားရမယ့်အရာဒီလူတန်းစား၃ခုစလုံး honor လုပ်နိုင်ရမယ်ကိုထက်မြင့်တဲ့ယေရှုလိုမျိုးမေလခိဇေဒတ်လိုမျိုးအေလိရှဲတို့လိုမျိုး level တွေဖျားသုံးတဲ့သူတွေ honor လုပ်နိုင်တယ်လို့ကိုနဲ့ level 2တဲ့သူလည်း honor လုပ်တတ်ရမယ်ပြီးတော့ကိုထက်နိုင်တဲ့သူကိုလည်း honor လုပ်တတ်ရမယ်။အာမင်။ဆိုတော့အဲ့ဒါဟာအဲ့ဒီ honor လုပ်တဲ့သူတွေကိုဘုရားကသူ့ရဲ့ဘိတ်သိက်ကိုပေးတယ်။ရှောလူကတော့တိတ်အသက်တာမမှန်တော့ပါဘူး။ဒါမှမဟုတ်ဒါဝိတ်က honor လုပ်တယ်။ तू မတတ်ဘူး။ तू အခွင့်ရေးရတယ်ဒါမှမဟုတ် तू မလုပ်ဘူး။ဘုရားသခင်ဘိတ်သိက်ခံတဲ့သူငါမထီဘူးလေ။အာမင်။ဒီလိုဘိတ်သိက်ခံသူတွေကို honor လုပ်တတ်ရင်ဘုရားသခင်ကိုချီးမြှောက်လိုက်မယ်။ hallelujah ။ကျောင်းကျမ်းစာတစ်ခုလောက်ကြီးစေချင်တယ်။ယောဟန်ခန်းကြီး73အခန်းငယ်ဘယ်လောက်မှလဲဆိုရင်အခန်းငယ်14မှာယောဟန်73အငယ်14မှာငါသည်တခင်ဖြစ်လျက်အရှင်ဘုရားဖြစ်လျက်နှင့်သင်တို့၏ခြေကိုဆေးလင်သင်တို့သည်အချင်းချင်းတို့၏ခြေကိုဆေးရကြမည်ယေရှုကဘာသင်ပေးလဲကိုယ့်ရဲ့ level ပေတရုတို့တငယ်ချင်းတွေအကုန်လုံးကဂါလိလဲရလာကြတာယူဒရှကာယုတ်ကလွဲလို့သူကလည်းကြာတော့ဘုရားဖယ်လိုက်တော့အကုန်လုံးကတနေ့တမျိုးတွေကလာကြတာသူတို့ချင်းချင်းဟာတယောက်နဲ့တယောက် honor လုပ်ဖို့ခတ်တယ်အမြဲတမ်းလာလာမေးတယ်ကိုတော့ဘသူခေါင်းဆောင်ဖြစ်မှာလဲသူတို့အချင်းချင်းပြိုင်နေကြတယ်အမေယေရှုကသင်ပေးလိုက်တယ်ငါတော်မှငါထက်နိုင်တဲ့သူကိုငါ honor လုပ်နိုင်ရင်သူတို့အချင်းချင်းလည်း honor လုပ်နိုင်ရမယ်ဖခင်တခင်ဘလို့လူတွေကိုဗိတ်သိက်လဲဆိုတော့ honor လုပ်တဲ့သူဒါကြောင့်ယေရှုကယူဒရှက်ကာယုတ်ကိုမင်းငါ့ကိုယောမစစ်သားကြီးလက်ထဲထည့်မှာမလားမင်းတို့လူကတော့ဘယ်တော့မှဖခင်သုံးမှာမဟုတ် तू မကြိမ်သေးဘူးဘာဖြစ်လို့လဲ तू honor လုပ်တာလဲဖခင်တခင်သူ့နီလန်းနဲ့ तू ပဲဖျားစီရင်တယ်ယေရှုမလို့ယေရှုက anointed ဖြစ်ထားတဲ့သူတွေ तू မထီဘူးယေရှုကမထီဘူးဘာလို့ယူရရှက်ကာယုတ်ကိုယ်တိုင် anointed ပဲယူရရှက်ကာယုတ်ကိုယ်တိုင်ကတမန်တော်12ပါးနဲ့အတူတူအဖွဲ့ဝင်ဖြစ်ခဲ့တာ12ယောက်နတ်ဆိုးနင်ထုတ်ပြီးအနာငိမ့်ချင်းသွားတဲ့ခရီးစဉ်တွေမှာ तू ပါခဲ့တယ် तू ကိုယ်တိုင် anointed ဖြစ်ခဲ့တာအဲကြောင့်ယေရှုကမလို့ဘူးမထီဘူး तू ထက်နိုင်တယ်ဒါပေမဲ့ तू မပြောဘူး तू မချိန်ဆဲဘူးHallelujah, Hallelujah, Hallelujah. ဖယားသခင်သုံးတဲ့သူဟာကိုယ့်ထက်မြင့်တာရော level 2ရောနေရောကျွန်တော်မချိန်ဆရဘူးတဲ့အာမင်ဖယားသခင်ဒါကိုကျွန်တော်တို့သွန်သင်တယ် Hallelujah. အာမင်ဒီနေ့အစပြုကျွန်တော်တို့ဟာ honor လုပ်တဲ့စီကိုလောင်းတက်တော်သူများဖြစ်စေပါ Amen. အဲ့ဒီလူတွေကိုဖယားသခင်အသုံးပြုမယ်ယူရရှက်ကာယုတ်ကတော့ honor မလုပ်တတ်ဘူးဒီနေ့ honor လုပ်တဲ့သူတွေကိုဖယားသခင်အသုံးပြုမယ် Hallelujah. Amen. အဲ့တော့ကျွန်တော်တို့ဂါယုဆိုတဲ့သူဓမ္မရှင်ယောဟန်တတိယဆောင်မှာအခန်းကြီးတစ်ခုပဲရှိတယ်။ဒါကြောင့်အခန်းကြီး1လို့ခေါ်တယ်။တတိယဆောင်အခန်းကြီး1မှာအခန်းငယ်1မှာဘယ်လိုပြောလဲဆိုတော့အချင်းချစ်သူတဲ့။သင်ဒီစိတ်နှလုံးကောင်းစားတကယ်သူအရာရာ၌ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမိကြောင်းငါဆုတောင်းတယ်။ဘာစိတ်နှလုံးလဲ။ honor လုပ်တတ်တဲ့စိတ်ကိုပြောတာ။ honor လုပ်တတ်တဲ့စိတ်။ဂါယုဖြစ်တယ်သူနာမည်က။သူ့မြို့မှာလာတဲ့သူတွေကို तू က honor လုပ်တယ်။သူ့မြို့မှာလာတဲ့သူတွေကို तू ကောင်းကောင်း तू honor လုပ်တတ်တဲ့အတွက်ဂါယုကိုယောဟန်ကဘာပြောလဲဆိုတော့မင်းမ spirit honor ရှိတယ်မင်းမ honor လုပ်တတ်တဲ့စိတ်ဝိညာဉ်ရှိတယ်ဒါကြောင့်မင်းဘုရားသခင်ကဘာပေးမလဲကျမ်းမာခြင်းနဲ့အရာရာမှာကောင်းစားခြင်းရှိမယ်တဲ့ hallelujah
honor လုပ်တဲ့တူတွေကိုဘုရားသခင်ချီးပျောက်တယ်ဘုရားသခင်အသုံးပြုတယ်ကျွန်တော်တို့ဘဝမှာဘာရှိရမလဲ honor လုပ်တဲ့တဲ့စိတ်ကိုလေ့ကျင့်ရမယ် hallelujah honor လုပ်တယ်ဆိုတာကြုံမပဲမဟုတ်ဘူးရှုနေအမျိုးသမီးကသူ့မြို့မှာအေးဒီရှဲလာတယ်အဲကြုံလို့ခဏခဏလာလာကြတော့ကြုံတာနဲ့မတူတော့ဘာလို့ရလဲဆိုတော့ तू ကအေးဒီရှဲကအမြဲတမ်းဝင်ထွက်လာတယ်တဲ့အဲ့လိုဝင်ထွက်လာတဲ့ခါမှာ तू ဘာသိသွားလဲဆိုတော့ prophet man သိသွားတယ်တဲ့ဖျားလူမှန်သူသိပါတယ်သိသွားတဲ့အချိန်မှာဝင်ရိုးပေါ်မှာငါတို့အခန်းငယ်တစ်ခုလောက်ရအောင်အဲလိရှဲအတွက်ဂရင်လောက်ရအောင်အဲလိရှဲအတွက်သပွဲကလထိုင်နေနဲ့မီးအိမ်နေနဲ့ပြင်ဆင်ရအောင်ဘာလုပ်လိုက်တာဒါဟာ तू honor လုပ်လိုက်တာ spirit of honor ကျွန်တော်တို့ဟာ honor လုပ်တတ်တဲ့အခါမှာဒီအမျိုးသမီးရဲ့အိမ်မှာ miracle ရောက်လာတယ် hallelujah ကျွန် honor အသိအရေးကြီးတယ်ရည်ရွယ်ချက်ရှိလောက်ရတယ် honor ဆိုတာ amen ဖျားသခင်က prophet ကိုမျက်နာထောက်ပြီးတော့ prophet ကိုသင်ဟာတစုံတစ်ခုပြုစုတယ်။ဗျာဘာဖြစ်မလဲဆိုတော့ prophet ရဲ့အကျိုးကိုပြန်ခံရမယ်။သူ့ရဲ့စုကျေးဇူးကပြန်ရောက်လာတယ်။ hallelujah ။အဲ့တော့ anointing ကဘယ်နေရာမှာစီးဆင်းလဲ။ honor လုပ်တဲ့နေရာမှာဒီစုကျေးဇူးတွေကစီးဆင်းလာတယ်။ amen hallelujah ။ကျွန်တော်တို့ရဲ့ဘဝမှာလည်းစုကျေးဇူးတွေဖျားသုံးတဲ့ဆရာတွေတယောက်နဲ့တယောက်မတူကြအောင်။အဲ့ honor လုပ်လိုက်တဲ့ခါမှာသူတို့ရဲ့ gifts တွေကကျွန်တော်တို့ဘဝမှာကူးဆက်လာတယ်။ဒီ honor နဲ့ spiritual နဲ့အရင်ပတ်သက်မှုရှိတယ်။သင်ရဲ့ဥစ္စာတွေကအဦးတည်သောအရာကိုတဲ့ဘုရားသခင်အားပေးတယ်။အဲ့မှာ honor လို့သုံးတာတယ်။ဘုရားကို honor လုပ်တဲ့အနေနဲ့တဲ့သင်ရဲ့ဥစ္စာတွေကိုဘုရားသခင်ကိုအဦးတည်ပေးပါတယ်။ဘုရားသခင်ကဘာလို့ပြောလဲသင်ရဲ့စပကြီးတွေနဲ့စပားတွေအားလုံးဘုရားသခင်ကစပြည့်စီတွေရှန်လိမ့်မယ်တဲ့။အားလုံး hallelujah ။မိုးကောင်းကင်ကိုတကားဖွင့်ပေးမယ်။စပားတွေစပြည့်တွေစပြည့်တွေနဲ့စီရှန်ဖို့ဆိုတာမိုးရွာဖို့လိုတယ်။ amen ။မိုးဆိုတာကောင်းကင်ကလာတာမိုးကောင်းကင်ကဘာနဲ့ဖွင့်လဲအောက်မှာ honor လုပ်တာနေဖွင့်တယ်ဘုရားကို honor လုပ်တဲ့ခါမှာမိုးကောင်းကင်ဖွင့်တယ်လို့လူတွေကို honor လုပ်တဲ့ခါမှာလည်းမိုးကောင်းကင်ဖွင့်တယ်ယေရှုကတောင်ကောင်းကင်ဖွင့်မဲ့ straight နီးလန်းလေးကိုယေရှုကပေးခဲ့လိုက်တယ်အဲ့ဒါဘာလဲဘုရားလူတွေကို honor လုပ် level 2ရင်လဲ honor လုပ်ကိုယ့်ထက်နေရင်လဲ honor လုပ်တတ်ပါတယ် hallelujah အဲ့လူတွေကိုဘုရားရှင်ကစီလောင်းပေးလိမ့်မယ်ဗိသိက်ပေးလိမ့်မယ် amen နောက်ထပ်နံပါတ်6ကတော့နံပါတ်6ကတော့အဲ့ဒါတော့ဒေသနာအခန်းကြီး30ကိုသွားရအောင်ဒေသနာ30ဒေသနာကျမ်းအခန်းကြီး30မှာဖြစ်တယ်အငယ်1မှာအထုံသမားလို့သောနတ်သားစီကိုတေသောရင်ကောင်းသည်နန်းစီတကဲ့သို့အနေငယ်သောအမိုက်သည်ပညာနှင့်ဂုဏ်သရေထင်ရှားသောသူကိုထိုးအတူဖြစ်စေတည်းတဲ့ဒီစီကတော့ဘာလဲဆိုတော့ဒီစီကတော့ရင်ကောင်းတေတဲ့ရင်ကောင်းဝင်သွားတဲ့စီဖြစ်တယ်ဒီစီကတော့ reputation ဖြစ်တယ်ကျွန်တော်တို့ရဲ့ဂုံအတေးကျွန်တော်တို့ရဲ့ဂုံအတေးကိုပျက်စီးစေတဲ့အကျင့်တွေဒီအရာတွေကိုကျွန်တော်တို့စီမှာမရောစေဖို့လိုတယ် hallelujah anointed တော့ anointed ပဲဒါပေမဲ့ဂုံအတေးကိုရှုံချစရာဖြစ်စေမဲ့အကျင့်တွေကိုကျွန်တော်တို့ရဲ့စီမှာအနာမခံပါနဲ့တည်နေတဲ့ရင်ကောင်ကိုစီမအနာမခံပါနဲ့အာမင်အဒီအရာကတော့ဘသူတွေရဲ့အသက်တာမှာတွေ့ရလဲဆိုတော့အီလီသားတွေမှာတွေ့ရတယ်အီလီသားတွေက anointed တွေသူတို့တွေဟာယေဘရဟိမင်းရဲ့သားတွေဒါပေမဲ့ဒီသားတွေဟာဘာဖြစ်လဲဆိုတော့သူတို့ရဲ့ဘဝမှာရင်ကောင်အသေးတွေလာနားတယ်အဲ့ဒါကတော့သူတို့ရဲ့စီကိုညညူးစေတဲ့အရာတွေမိန်းကလေးတွေနဲ့မှားယွင်းတယ်ပြီးတဲ့ခါမှာဖျားသခင်ကိုပူဇော်ရမယ်အသားပေါ့နော်အကောင်းဆုံးအပိုင်းကိုဖျားအောင်မပေးဘူးသူတို့အိမ်အတွက်ခြံထားတယ်။ဖျားနိုင်ငံတော်မှာပေးတာတော့အကောင်းဆုံးမပေးတတ်ဘူး။အဲ့ဒီအကျင့်တွေဟာသူတို့ဘဝကိုဘာဖြစ်သွားစီလဲဆိုတော့ဖျားသုံးမဲ့ဘဝကနေဖယ်လိုက်စေတယ်။ဖျားတို့အကောင်းဆုံးမပေးတတ်ဘူး။အကောင်းဆုံးအပိုင်းအသားနဲ့ပတ်သက်ပြီးအကောင်းဆုံးအပိုင်းဖျားကိုပေးရမှာ။သူတတ်မှတ်ထားရှိတယ်။ဒါမဲ့လည်းဒီအရာကိုသူတို့မလုပ်ကြအောင်။သူတို့အရာကိုသူတို့အတွက်ခြံတယ်။ဖျားအတွက်ကိုတော့ဆုပ်ဆုပ်ပြက်ပြက်တွေပေးတယ်။ကိုအတွက်တော့အကောင်းဆုံးတည်ဆောက်တယ်။ဖခင်အတွက်တော့အကောင်းဆုံးမတည်ဆောက်။ဒါကြောင့်မလို့ဟက်ကဲကဘာပြောလဲ။မင်းတို့ကတော့အိမ်အမိုးနှစ်ထပ်ရှိတဲ့ဟာနဲ့နေတယ်တဲ့။ငါအိမ်ကြတော့ပြက်လျက်ရှိတယ်။ဖခင်အတွက်ကြတော့သူအကောင်းဆုံးမလို့။သူတို့အတွက်တော့သူအကောင်းဆုံးလုပ်ကြတယ်။အဲ့ခါမှာအီလီရဲ့သားတွေရဲ့ပြဿနာကဘာလဲဆိုတော့ဘဝမှာဂုံအတေးမကောင်းဘူး။မိန်းကလေးနဲ့မှားယွင်းအပြစ်တွေလုပ်။ဖခင်မကြိုက်တဲ့အသက်တာတွေမှာအသက်ရှင်တယ်။ဒီလူဟာ
ဖျားသခင်သုံးမဲ့နောက်ဆီဇန်အတွက်မပြင်ဆင်တဲ့သူဖြစ်တယ်ဒီလူတွေဟာသူတို့ရဲ့စီကိုတည်တဲ့ရင်ကောင်အနာခံတဲ့သူတွေဖြစ်တယ်တင့်ဘွားတွေမှာလည်းဒီနေ့မှာဖျားသခင်အသုံးပြုဖို့အတွက်ဒီနေ့ပြင်ဆင်နေတယ်ဆိုရင်တကယ်လို့ဖျားသုံးဖို့အတွက်ပြင်ဆင်နေတဲ့သူမဟုတ်ရင်လေဒီနေ့နှုတ်ကပတ်တော်တင်နားထောင်မှုမဟုတ်ဘူးဒါမှလည်းပြီးတော်ပြီးတော်မယ်ဒါကြောင့်နားထောင်ပြီးသွားရင်ပြင်ဆင်မိပါပါအာမင်ကျွန်တော်တို့ရဲ့စီမှာရှင်ကောင်အနာမခံပါနဲ့အာမင်ဟာလေလုယာအဲ့တော့ဒီဟာရှန်စုံလဲဒီတိုင်းပဲရှန်စုံလဲဒီတိုင်းဂေဟာစီလဲဒီတိုင်းယူရရှကာယုလဲဒီတိုင်းပဲဒီလူတွေအကုန်လုံးကစီမရှိခဲ့တဲ့လူတွေမဟုတ်ဘူးရှန်စုံဆိုဝိညာဉ်တော်ကစင်းသက်သလားမမေးနဲ့ခြင်သိမ့်နဲ့တွေ့တယ်ဝိညာဉ်တော်စင်းတယ်လူတထောင်နဲ့တွေ့တယ်ဝိညာဉ်တော်စင်းတယ်တန်ကြိုးတွေအချီခံရတယ်ဝိညာဉ်တော်စင်းတယ်ဝိညာဉ်တော်စင်းတယ်လို့မပါတာတနည်းအားပဲအဲ့ဒါပါလို့ဆိုပြည့်တစားအမျိုးသမီးနဲ့သူအိပ်ပြီးထလာတဲ့ချိန်ဒါတော့အရှိရစင်းခဲ့တဲ့အရှင်ကကြံသေးတယ်မြို့တကားကြီးထမ်းသွားတာတောင်ပေါ်တက်သွားတာပြီးတော့အောက်ဆင်းသွားတာမဟုတ်ရှင်ရမသိဘူးဝိညာဉ်တော်တော့မစင်းတော့ဒါပေမဲ့အရှင်ကကြံနေသေးတယ်တချို့ကအရှင်ကြံတာလေးနဲ့လှုပ်ရှားနေတာဘုရားအသင်းကအရှင်ကြံတာလေးနဲ့မသွားစေချင်ဘူးသင်ရဲ့ကောင်းကိုစီအမြဲရှိတာပဲဖြစ်စေချင်တယ်စီအမြဲအလင်းခံရတာပဲဖြစ်စေချင်တယ်အရှင်လေးနဲ့မလှုပ်နဲ့အပြစ်တော့လှုပ်တယ်အရှင်လေးကကြံသေးတာမျိုးမလှုပ်ပါနဲ့ဟာလေလုယာကျွန်တော်တို့ဘုရားမှာဆက်ပြီးတော့စာငတ်ပါအောင်လိုချင်တဲ့ဆန္ဒရှိပါအောင်အာမင်ရှန်စုံရဲ့ဘုရားမှာတော့ဝိညာဉ်တော်ရဲ့ဗိတ်သိက်ခွန်အားတကိုတည်တဲ့အခါတစ်ခါပဲတေကန်ဒီမှာပဲတောင်းတယ်အဲ့အရှိမှသူမတောင်းဘူးအဲ့ရှိမှသူလုံးဝမတောင်းဘိတ်သိက်ခြင်းကိုမစားငတ်ဘူးမရှိကဘိတ်သိက်ရခဲ့တဲ့အီလီရှေတို့ကအဲ့လိုမဟုတ်ဘူးနောက်ဆုံးစက္ကန့်အထိအီလီယာမရှိတော့ဘူးဆိုလွတ်လပ်သွားပြီအီလီရှေလွတ်လပ်သွားလဲဘိတ်သိက်ပဲလို့ချင်တာအီလီယာမရှိတော့ဆိုကိုရောမင်းနစ်ထရီကပိုင်ဆိုင်မှုတွေအားလုံးကျွန်တော်ဘန်းအကောင့်တွေကိုလွှဲခဲ့လို့သူမပြောဘူးလာစာလေးတိုးပေးခဲ့လို့လည်းသူမပြောဘူးဟာလေလုယာကိုရောတေးပြီးဆိုဒီကားကဘယ်သူစီးမှလဲသူမတောင်းဒီအိမ်ကဘသူဆက်နေပါလဲကျွန်တော်အတွက်လုပ်ခဲ့လို့မတောင်းဘူးကိုတော့အဲ့ဒါတွေမပေးနဲ့ကိုတော့ဖြစ်စေတဲ့ဖိတ်သိချင်းကျွန်တော်ပုံမှာနှက်ဆပေးခဲ့ပြီပါဟာလေလုယာကိုတော့ရှိတုံးတော့ကိုတော့နဲ့ကျွန်တော်နဲ့ကရင်းထီးရကျန်တဲ့ဖွဲ့တွေကဟိုအကောင့်တန့်စ်ကကျွန်တော်လာတာတိုးမှာမို့ကိုတော့တိုးဖို့တက်ခါတည်းပြောပေးခဲ့အဲ့ဒါကြီး तू မလုပ်ဘူး तू လုပ်ခဲ့တာဟာဖိတ်သိချင်းနှက်ဆပေးဖို့ပဲ तू လုပ်ခဲ့တာဘုရားသခင်ကအသင်ကိုဖိတ်သိကိုစာငတ်စေချင်တာအာမင်ဟာလေလုယာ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 ဘုရားရှင်အဲ့ဒီဖိတ်သိကိုရစေချင်တာအာမင်တပည့်တော်12ယောက်ရဲ့ ministry မှာယေရှုရဲ့သာသနာမှာထောက်ပံ့တဲ့အမျိုးသမီးတစုရှိတယ်။ကျမ်းစာထဲမှာမှတ်တမ်းတင်ထားတယ်သူတို့ရဲ့နာမည်တွေ။ယေရှုရဲ့ ministry မှာတကယ်ငွေကြီးပိုင်းဆိုင်ရာမှာတကယ်အောင်မြင်တယ်။သူတို့မထောက်ပံ့ခင်တည်းကလည်းယေရှုကမစင်ရဲဘူး။တပည့်တော်2ယောက်တောင်မှယေရှုနောက်လိုက်လာတာအိမ်ကြည့်ပြီးမှလိုက်တာ။ယောဟန်ကတောထဲမှာပဲနေတော့တိတ်သဘောမကျဘူးထင်တယ်ယောဟန်တပည့်2ယောက်ကနော်ယေရှုကိုတွေ့တော့ဘာဖြစ်ဆိုကိုတော့အိမ်ပမာလဲလိုက်ကြည့်ကြလို့လဲဆိုယေရှုကလိုက်ကြည့်တယ်အိမ်လဲကြည့်ပြီးတော့ယေရှုနောက်လိုက်ဖြစ်သွားတယ်ဟာလေလုယာယေရှုကချမ်းသာတယ်ယေရှုကမစင်ရဲဘူးဒါပေမဲ့အဲ့ဒီသခင်ယေရှုခရစ်တော်ကောင်းကင်ပြန်တက်တဲ့အချိန်မှာယေရှုကတပည့်တွေကိုယေရုရှလင်ရဲ့အပြင်ကိုထွက်ဖို့အတွက်ယူဝါခိုင်းမဲ့အရာ ministry အတွက်လိုအပ်တဲ့အရာဟာယေရှုရဲ့ပိုင်ဆိုင်မှုတွေမဟုတ်ဘူးယေရှု ministry ရဲ့အကောင့်ထဲမှာဘယ်တော့ကြံလဲမဟုတ်ဘူးယေရှုကမင်းတို့ရဲ့အထဲမှာတန်ရှင်းသောဝိညာဉ်တော်ဘယ်လောက်ရှိအောင်ပါလဲပြိတိတ်ခြင်းဘယ်လောက်ရှိအောင်ပါလဲအဲ့ဒါကအဖြေပဲဖျားသုံးမဲ့အဖြေကတန်ရှင်းသောဝိညာဉ်တော်ပဲရှန်စုံတော့အဲ့ဒါကိုမတောင်းလက်ကြံလေးနဲ့သူလှုပ်ရှားနေတာဒါပေမဲ့ကုန်သွားပြီဖြစ်တယ်ဟာလေလုယာအာမင်တော့နောက်တစ်ယောက်ကတော့ဂေဟာဇီဖြစ်တယ်ဂေဟာဇီကလည်းပတ်ဆံမဲ့တောင်းလာအဲ့ဒါတော့မှသူ့အတွက်မဟုတ်သူ့သခင်ကိုလာပြီးပေးတဲ့အလှူငွေသူကြားရတဲ့ဖြတ်ပြီးတော့မတယ်။ဟာနဲ့အေလိရှေကပြောတယ်။မင်းဒီအရာကိုငါမသိဘူးများထင်နေလား။မင်းကရှေက impartation ပဲမတောင်းနဲ့။ impartation ဆိုတာအေဂေဟာစီပေါ်ရောက်နေတဲ့ spirit ကအေလိရှေရှေကသွားတယ်ဟာ။ဆက်နေတာဟုတ်က။ तू သွားသမျှနေရအကုန်ဆက်နေတာ။ငါမသိဘူးမင်းထင်လို့လား။အဲ့နဲ့ तू ကနူနာပဲရသွားတယ်ယောဂပဲရသွားတယ်ကျွန်တော်ထင်တယ်ရှမာရိပြည်မှာရှိတဲ့လူလူလေးယောက်ကဂေဟာဇီကြီးကကူးတာဖြစ်လောက်တယ်ဘာဖြစ်လဲဆိုတော့အရင်တော့ရှမာရိပြည်မှာနူနာမရှိဒါပေမဲ့အရှက်နေမန်ရောက်လာတယ်အဲ့နေမန်ယောဂကဂေဟာဇီပေါ်ရောက်တယ်အခုအဲ့မှာအကုန်လုံးက virus ကပြန့်ကုန်လာတနိုင်ငံလုံးကို virus ပြန့်သွားစေတာအဲ့ဒါဂေဟာဇီ healing လုပ်တဲ့ဆရာရဲ့အနာကနေပြန့်လာအေဒီရှင်နာကနေပြန့်သွားတာပါလဲဆိုရင်ငွေကြီးကြီးကြောင့်ယူရရှကယုတ်ငွေကြီးကြောင့်ငွေပေါ်မှာထားတဲ့နှလုံးသားမမှန်ဘူး reputation မကောင်းဘူးဒီနေ့ဂုံအသေးကြီးမကောင်းဘူးငွေပေါ်မှာထားတဲ့နှလုံးသားမမှန်တဲ့အတွက်သူတို့အနာဂတ်မှာဘာမှမတော့ဘူး
ဖျားသခင်တုံးတဲ့သူတွေငွေကြီးပေါ်မှာထားတယ်စိတ်နေသဘောထားမှန်တဲ့သူတွေဖျားအသုံးပြုတာအာမင်တို့တွေကိုဖျားသခင်ကဖယ်ပလိုက်ရတယ်နံပါတ်9ကိုကျွန်တော်တွားရအောင်နော်နံပါတ်9ကတော့နောက်ဆုံးတစ်ခုဖြစ်ပါတယ်အဲ့ဒါကတော့ရှောလူရဲ့အပေါ်မှာစဉ်သက်တဲ့ဘိသိက်ချင်းစီအကြောင်းကိုကျွန်တော်တွားခြင်းနဲ့ဒါနောက်ဆုံးဖြစ်တယ်နည်းနည်းပြန်သတိပေးရအဆုံးထိနားထောင်ဓမ္မရာဆိုရင်ပထမဆောင်အခန်းကြီး30ခန်းကြီး30ဆိုတာပထမဆောင်အခန်းကြီး30ပေါ့အငယ်1မှာစီဘူးကိုယူပြီးရှောလူကြီးခေါင်းပေါ်မှာလောင်းလိုက်တပန်သူ့ကိုနန်းသဖြင့်ထာဝရဖျားသည်တင့်ကိုအမွေတော်ကြီးလူမျိုးမင်းအရာ၌ခန့်ထား၍စီလောင်းခြင်းဘိသိက်ကိုပေးတော်မူ၏ရှောလူကြီးအပေါ်မှာလောင်းခဲ့တဲ့ဘိသိက်ခြင်းမထူးဆန်းတာအဲ့ဒီဘိသိက်ခြင်းအခန်းကြီး16အငယ်1မှာပြန်တွေ့ရတယ်ဘာအနေနဲ့တွေ့ရလဲဆိုတော့တပန်ထာဝရဖျားရှောလူကိုဣတရီလာရှင်မင်းအရာမှာငါပယ်တော်ကြောင့်တင်ဒီဖေမြကာလာပလုံစိတ်မသာညှိတွားလဲနေနေမိနေတင်းဘူးကိုစီနဲ့ပြည့်စီတော့ဘုရားသခင်ဟာနောက်စီအစ်စ်ကိုပြင်ဆင်တယ်လောင်းမဲ့သူကတော့ရှမွေလာပဲဒီရှောလူရဲ့အပေါ်မှာရှိတဲ့ဘိသိက်ချင်းဟာစီဟာရှောလူဘာကြောင့်ဒီဘိသိက်စီကြကြမခံလဲရှောလူဘုရားသခင်ဘာကြောင့်ကြကြတုံးလို့မရတလဲဘာကြောင့်ဘုရားသခင်ကသူ့ရဲ့နိုင်ငံမှာအကောင့်ထဲပုံမဲ့အရာတွေဘာကြောင့်မပြည့်စုံခဲ့သလဲရှောလူရဲ့ဘဝမှာခားတာတွေများတယ်ရှောလူရဲ့ဘဝမှာနာကြီးတာတွေများတယ်ရှောလူရဲ့ဘဝမှာရှမွေလာကိုလည်း तू မကြိုက်အပေါ်ပဲမကြိုက်လားဆိုအောက်လည်း तू မကြိုက်ဒါဝိတ်လည်း तू မကြိုက်ရှောလူရဲ့ဘဝမှာအပေါ်မကြိုက်အောက်မကြိုက်နဲ့ဟိုလူနဲ့ဒီလူလည်းမကြိုက်ဝိညာဉ်ခေါင်းဆောင်လည်းမကြိုက်တပည့်လည်းမကြိုက်အဲ့ဒီလူကမရဘူး။တန်ရှင်းသောဝိညာဉ်တော်ရဲ့ဘိသိက်ခြင်းဆိုတာဂျိုးငတ်နဲ့တူတယ်ဝိညာဉ်တော်။ယေရှုပေါ်ဂျိုးငတ်ဆင်းသက်တယ်ဆိုတာအကောင်ကြီးဆင်းသက်လာတာမဟုတ်ဘူး။အဲ့ဒီဂျိုးငတ်ကဝိညာဉ်တော်ကဂျိုးငတ်ပုံစံနဲ့တူတယ်လို့ပုံဆောင်ခြင်းဖြစ်တယ်။နံပါတ်1ကတော့အဖြူရအောင်။နောက်တစ်ခုကတော့သူဟာအတောင်နှစ်ဖက်ရှိတယ်။သူ့ရဲ့အမွေးရဲ့အတောင်ဟာ6ခုစီရှိတယ်။ဝိညာဉ်စုကျေးဇူးကိုမျိုးဝိညာဉ်အသီးကိုမျိုးပုံဆောင်တယ်။အနောက်မှာအမီးမှာ၅ခုရှိတယ်။အဲ့ဒါကပါလဲဆိုတော့ 5-4 ministry ကိုပုံဆောင်တယ်။ဒီဂျိုးငတ်ဟာအဲ့တော့ဂျိုးငတ်ပြန်ဖို့လေအတောင်ကတစ်ဖက်ပဲမရအောင်နှစ်ဖက်လုံးလိုတယ်။အသီးပဲလည်းမရအောင်စုလည်းလိုတယ်။စုကျေးဇူးပဲလည်းမရအောင်အသီးလည်းလိုအပ်တယ်။ဒီဂျိုးငတ်ဟာယေရှုပေါ်ရပ်နားတယ်။ဂျိုးငတ်ရဲ့တဘာဝကပါလဲဆိုတော့အရန်ထိတ်လန့်တတ်တယ်။တန်ရှင်းသောဝိညာဉ်တော်နဲ့တူတယ်။ဝိညာဉ်တော်ဟာစိတ်နာတတ်တယ်။ဝိညာဉ်တော်ဟာကျွန်တော်တို့ရဲ့စိတ်ဆိုးဒေါသထွက်တိုင်းပါလိုင်းဝိညာဉ်တော်ကြောက်တယ်ဝိညာဉ်တော်လန့်တယ်ဝိညာဉ်တော်မနေရဲဘူးအဲ့လူနာပါကျွန်တော်အဲ့ဒါလေးကိုကျွန်တော်အထူးတူဖတ်ချက်နေနော်ဘာမှလဲဆိုရင်အေဖတ်အခန်းကြီး4မှာအေဖတ်အခန်းကြီး4အေဖတ်အခန်းကြီး4အခန်းငယ်26မှာအမျက်ထွက်ရရင်အပြည့်မရှိစေနဲ့အမျက်မပြေဘဲနေမဝင်စေနဲ့မာနကိုအခွင့်မပေးကြနဲ့ဒါကတော့ကျွန်တော်တို့မချီနှောင်တာပါနဲ့လူကိုစုံတယောက်ကိုသင်ချီနှောင်တာရင်ဝိညာဉ်တော်သင်ချီပါမပြောပြောတာတယောက်ပဲရှိတယ်မာနပြောတယ်သင်ပွားမှာအာမင်ခါတီးတဲ့ဟာတွေတိတ်နိုင်နေမဝင်စေနဲ့ဆိုတော့နေမဝင်ခင်အထိတော့ရတယ်ဆိုတော့အဲ့ဒါအတိတ်ပဲဟုတ်တယ်လို့လို့နဲ့အတိတ်ပဲကလူတယောက်ရဲ့အပြစ်ကိုမချီနှောင်တာနဲ့လို့ပြောကြတာနေမဝင်ခင်လေးငါစော်လိုက်အောင်မယ်ဆိုတာမျိုးမဟုတ်ဘူး။ကျွန်တော်နေမဝင်ခင်လေးကစ်ထဲလိုက်တာရှိ။နေဝင်သွားရင်တော့မဖြစ်ဘူးမာနရောက်လာမယ်ဆိုပြီးတော့အခန်းငယ်29မှာညင်ညူးသောစကားတခုများတင်းတို့နှုတ်ကနေမထွက်စေနဲ့တဲ့။ဟာမရဘူးနော်နှုတ်ကလည်းမပြောနဲ့တဲ့ညင်ညူးတဲ့စကားတွေကိုတဲ့။နေမဝင်ခင်ရောနေဝင်ခင်ရောနှစ်ခုလုံးမပြောပါဘူးတဲ့။ညင်ညူးတဲ့စကားတွေကိုကြားနာတော်သူ၏အကျိုးပြုစုစေခြင်းကသင်ပြောတဲ့စကားလူတွေကိုပြုစုစေရာကောင်းမို့လို့လေတီဆောက်စရာဖို့ကောင်းသောစကားဟုသာသုံးဆောင်ကြလော့ဒါကျွန်တော်တို့ပြောရမယ့်စကားဖြစ်တယ်ဖိတ်သိမ့်နေရအားလုံးဆက်နွယ်နေတယ်ဟာလေလုယာလူတယောက်ကိုညစ်ညူးတဲ့စကားကဘလို့အခြေအနေတွေမကောင်းကောင်းညစ်ညူးတဲ့စကားကတော့မပြောရအောင်အာမင်ဘုရားမှာဖျားသုံးခံခြင်းရင်ကိုသုံးတဲ့စကားတွေကိုရေးတဲ့ဟာတွေအမြဲကြီးဆိုင်ရမှာဒါဆိုဒါကဝိညာဉ်တော်နဲ့ပတ်သက်နေတိုက်ရိုက်အဲ့ဒီအရာဟာကြားစရာကောင်းတဲ့စကားတွေအကျိုးပြုစုမဲ့အရာတိဆောက်စရာကောင်းတဲ့စကားတွေကိုပဲပြောပါတဲ့ဟာလေလုယာအဲ့ဒါပါလေဝိညာဉ်တော်ရဲ့ anointing ကိုခေါင်းမှာရှိတဲ့စီကိုဆက်ထိန်းထားခြင်းဖြစ်တယ်အဲ့ဒီထိန်းထားတဲ့သူကဘာဖြစ်မလဲဆိုရှင်အငယ်30မှာရွေးနှုတ်ခြင်းနေ့ရက်တိုင်းအောင်သင်တို့တစိမ့်ခတ်ထားတယ်ဝ
Winnie not the same Lupiojana, Mopu. Tatulo Mio, the same Tura, Mopu. Tanshin or Winnie or General Buama, Yola Bisura, Piatakin, shoot down it, or Da Dilua, say she. Dilua getting Yavi, Tapiata, Parole, 2 years to say got Tanshin or Winnie. What does they don't love you too, Hamo? Tanshin or Winnie, what to say? Eddie Winnie no good, the same as in it. Cut the indo, say to Jane, Pala Vidula. Say so, Jane, I'm yet watching it. Oh, hit, no more, Jane. I don't know who Horega or Amo. Hell, I'm about. Oh, hang on, Jane. Dan and it's in down, not to let any guy die, and it land no well. Nakutong who do every dot, you a genet charted. At the ye pion, Pioso, Jane, who lag on it. The ye pion, Pioso, Jane. Lurie at the ye, two at the ye, Name Tabido, Pioradi. Tikai daddy. Name my pet, my baby melee to divide is really hard, Murio. A column by. Cut the indo, Manalo jingle lagao. Surely we pet an atave. Tawi, town town. So surely town town. Tawi, town town. So Alan Jana did. And she likes so did. But she used to read to Tijana Mapabu. She likes so did. Ha. This year, Tijama, my nominee. Papi let's roll. Cut things off, Papi later. Manalo jing. Cut things off, Manalo jing. A team Manalo jing. Surely at him a pin any day. Surely town on Tawi, town on Talu Zarka. The chain to Machai. To eat the chain to Malinghail. To allow to Machai. Eddie Manalo Jin in a pin in a sholu. To your poama. Tawi like that, I never pay man. To what do pretty go same wins out. Piata can be the pulling as same wins out. Papa and Mamma she a Tawi bet to men. Not on ever did the chain. Machai and Namma town ever. Palo ate the chain to bone ever. Poat who loach ain't going to come on. Amen. Hold your tassura, machine about the carbazura. I'm a two tema, eight the chain, my piao pin. The chosen with the road tema, eight the chain, my piao pin. The chosen chain, my piao, the chosen car, my piao, the chemistry nine pin. And I need a chain going weeping man, you were jetty piao dolly. And I could do my babioso. Manalo, mu, eh, Manalo, jinyama, Tawi go to like that, 2 years, Tawi drop a pin. Cutting no Manalo, you know, then no ma pay Shaja Lore, Pablo, and get those anima. A changing Jesu Pugin, the Naso Majin, Pia, the candy, crypto, Jantino, a pickle, Lutomu, the Kedu, a changing pickle, Luchinchi, Jalo, Pablo, Era got painting a better machine. Winyin no totaling me, Alumio Lonely in it. Hallelujah. Jam now son to Kuwa, General Puama, Tanshendo, Winyin, or Totuazi, Yatakuma, Malo Bene, Puama, can you side to Ayao? Hallelujah, hallelujah, Amen. Winyin no go Vesala Sanganiao. Shelly Shabuama, winning of Elogene, the better of Yeshua, winning of Gobetamu, the money there, the Goyabu and money there. Tawi ye Puamale Mari Miazza to Lopure. Go to the Tama Takabe, Queen Yare, Palin Liu, Romeo de Mane, to a Bio. Not at the Loma Takare, Bakuroa. Major de Mane to Mabio. Go to Noshiani Biro. Tension no winning, no, my yoke money. To the child, you think I do the case. I'm you. The winning, no, your pity go to you today. The machine you go on, mamma, piercing at Tompuji and Tension no winning, no, your pity pepid. Any pity chin sang at Yarishi de la, Terema, Salam Moody, she de la, a child in a pinilla. They all Eli Shello, the angel, no pines of pibilla. Amen. Angel, no pines of pibilla. Pablo, lamet double portion at what? She need a hago, I'm lojano, Goro, a city lojane, pay teaching lojane, sang and need theela, she de hane, long out to Abila, Yaldango didn't make a major. Hallelujah. Alum at the Damak, Alum at Rugamada Yelia, Pinsayao, Hallelujah.